ေးဇူးတော်ရှင်ဧကမဟာပဏိတာမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘော့တွင်17ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်အနုရာဓဝိထုမျိုးမအပင်အပင်မမျိုးစစ်ပင်ဥပမာပြတရားတော်ပါတယ်အသီးသီးမှရှိကြရဲဆိုတာလည်းမှတ်ထားရမှာပဲဒီကဲမှာဒုက္ခကင်းတဲ့ပုဂ္ဂိုလ်လို့ဘယ်သူမှမပါဘူးဒုက္ခကင်းတဲ့ပုဂ္ဂိုလ်ဒုတိယမှာမပါဘူးအဲဒီဒုက္ခကင်းတဲ့ပုဂ္ဂိုလ်ဒုတိယမှာမပါတာဟာဘာဖြစ်လို့လဲလို့မေးတဲ့အခါကျတော့ဩသစ်ပင်အစိုက်ရွယ်လို့အသေးသေးသေးတာကလည်းမကောင်းသေးသေးဒီမကောင်းမှုတွေပွင့်ပြီးဒီကလည်းမကောင်းမှုတွေပြန်ပေါက်နေလို့ဖြစ်ရတယ်လို့ပဲလို့မှတ်ရမယ်နော်အဲဒါလက်ပဲရှာတော့ဒီဓမ္မတို့မှာဘယ်နဲ့ကြောက်ဘဂဗ္ဗိဒီဝဒုက္ခဒေါမနသာရီနဲ့နေရပါလိမ့်မလို့ဘယ်နဲ့ကြောက်ဒီခန္ဓာကိုယ်ကြီးအိုနာရီနဲ့အမြင်နေရပါလိမ့်မလဲဘဂဗ္ဗိဒီဝဒုက္ခဒေါမနသာရီနဲ့ဘယ်နဲ့ကြောက်ဒီခန္ဓာကြီးနဲ့ဒီခန္ဓာကြီးရဲ့ဖြစ်ပေါ်ပေါ်ရပါလိမ့်မလဲကိုယ်ရဏရတဲ့တရားတွေကဒီခန္ဓာကိုယ်ကြီးနဲ့အပြည့်နဲ့ရှိပြီးကြလာနေတော့မေဃကိုယ်ရချုပ်ဘုဒ္ဓယောဂဝေဒနာနဲ့ဝိုင်းတိုင်းပြီးကြလာနေကြတော့တယ်အဲ့တော့ဘယ်နဲ့ကြောင့်ဒုက္ခမျိုးစုံအကုန်ကြုံပြီးကြလာနေကြပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်ဒကာဓမ္မတို့မြေပေါ်မှာသစ်ပင်စိုက်တဲ့ဥစ္စာရေလောင်းရပရမရှိဥစ္စာမြေနော်ဒီပေါ်မှာမျိုးစုံစိုက်ကြရည်ရည်ဆိုင်ပြီးကြလာမဟုတ်တဲ့ရည်ရည်လောင်းကြနော်မဟုတ်တဲ့ရည်ရည်လောင်းတဲ့ခါကျတော့မဟုတ်တဲ့ပင်ကြီးပေါက်ပြီးကြလာလာကြဒီလေးချက်ကိုမှတ်ထားရမယ်လို့ခြေသိမ်းကဒီကမောင်ဒီသိမ်းမှတ်ရမယ်မဟုတ်တဲ့မျိုးကိုတည်ဆောင်မိစေမဟုတ်တဲ့မျိုးစီစိတ်ပြုံးမိတယ်မဟုတ်တဲ့ရည်လောင်းပြီးတော့မဟုတ်တဲ့ပင်ကြီးစီကားလာတဲ့အတွက်ဒုက္ခပိဋိဘဒုက္ခဒေါမနသခန္ဓာပင်ကြီးဒီကလာတယ်ဆိုတာမှတ်ရမယ်အဲ့ဒါကိုတရားဓမ္မမပေါ်သေးပါဘူးဖြစ်စဉ်ကြောင့်ကျုပ်ဆက်တာပဲပြပါသေးတယ်လို့မှတ်ရမယ်နော်တရားဓမ္မတွေယခုဘုရားမှာတော်ကောင်းသံဃာကတော်ကောင်းနှလုံးသွင်းမှမှန်ပြီဘုရားတို့မြေတွေကိုအမြဲတမ်းခင်ဗျားတို့မှာနှလုံးသွင်းမှမှန်မှုဆိုတဲ့မြေတွေကရှိနေကြနှလုံးသွင်းမှမှမှုသဘောကျကြနှလုံးသွင်းမှမှမှုတွေမြင်နေတူတယ်လို့မှတ်လိုက်ဆမ်းပါနှလုံးသွင်းမှမှမှုတွေမြင်နေတူတယ်လို့ခွင့်ရတဲ့ဓမ္မတွေမှတ်ထားရတယ်ဩတို့ဟာအခုဒုက္ခပြန်ဒုက္ခသည်ဒုက္ခပွင့်နေခုပွင့်ပြီခန္ဓာကိုယ်ထဲမှာပြင်တနေ့မှစည်ရင်းနဲ့ဘဝင်အေးနဲ့နေရတဲ့နေ့မပါဘူးအစားသောက်ရှာရတဲ့နေ့လဲနေတိုင်းမအဲရတဲ့ကပ္ပိကလာဝုထေလဲနေရတယ်နေတိုင်းပဲဘုရားရာရင်ချိုးတော့နေရတယ်နေတိုင်းပဲချိုးတော့ကိုယ်ကတည်းကဆွမ်းကဆာလမုတ်တယ်လို့သာတော့နေရတဲ့ဒုက္ခတွေလဲနေတိုင်းပဲသာတော့ဒီဈာမနေခြင်းခြင်းကဒုက္ခတွေလဲဒကာရမတို့နေတိုင်းပဲဆင်းလို့ပါဒီတော့ကနေပြီးဥမ္မနာမှုသိမှုဒကာနည်းဖြစ်လာတာကြီးကတိုးတဲ့တိုးလာတာကလည်းအချိန်များဆိုင်သေးလားအဲဒုက္ခပင်ကြီးကဖြင့်ဒုက္ခသည်ဒုက္ခပင်လေဝေစာလို့ပါလားလို့ဆိုလို့ရှိရင်မလို့ဘူးပေါ့ဗျာခန္ဓာကိုယ်ဒုက္ခပင်ကြီးကဒုက္ခသည်ဒုက္ခပင်လေဝေစာနေတယ်ဆိုတော့ဥဝရင်းနေပြီအဲ့ဒါဘယ်မြေကပေါက်လာတာတော့မေးတော့မှဒကာဓမ္မတို့အာယောနိသောမန္တိကာရဆိုတာနှလုံးသွင်းမှားမှုကြည့်လို့မြေတည်တော်မှုလို့လေနှလုံးသွင်းမှားဘူးဆိုတာကခင်ဗျားတို့ကလူရဲ့နတ်ကဗမာရဲ့သားရဲ့သမီးရဲ့ဘုရားမြတ်စွာဘုရားနှလုံးမှားခဲ့ကြ။ဟုတ်ပါဘူး။လူနတ်ဗမာပတ္တဝါရရဲ့လို့နှလုံးမှားနေတဲ့အမှန်မှားခဲ့ကြ။ဟုတ်ပါဘူး။ဘယ်တော့မှယုံနံဒုက္ခသစ္စာလို့ဥပ္ပမောင်မပေါ်ခဲ့ဘူးတဲ့။ပေါ်ပါဘူး။ဒါပြန်နှလုံးမှားတဲ့မြေကိုခင်ဗျားတို့ကတည်တော်မိရဲ့ချုပ်နေ။နှလုံးမှားတဲ့မြေကိုတည်တော်မိတော့ဘူး။ဒီမြေပေါ်မှာဘာဖြစ်တာနှလုံးမှားတဲ့အခါကျတော့ဒဂရမတို့မသိတဲ့ဝိဇ္ဇာကြီးတို့မျိုးစစ်စိုက်မိတာပဲနှလုံးသွင်းမှားတဲ့မြေပေါ်မှာမသိတဲ့ဝိဇ္ဇာမျိုးစစ်စိုက်မိဥက္ကမောင်းတောက်เสียကောင်းနေတယ်
ါဘုရားဓမ္မတွေခင်ဗျားတို့သတ္တံရလုံးနှလုံးသားမာတဲ့မျိုးပေါ်မှာအဝိဇ္ဇာမျိုးစိတ်ကြီးဆိုင်နှလုံးသားမာတော့မသိတဲ့အဝိဇ္ဇာကနှစ်ပတ်လိုက်မလားဘုရားဩတရားဓမ္မတွေဘယ်လိုများနောက်တုန်းကဘယ်လိုများတည်တောင်ခဲ့ရပါလိမ့်မယ်ဆိုတော့အိုးနှလုံးသားမာတဲ့မျိုးပေါ်မှာအဝိဇ္ဇာမျိုးစိတ်ဆက်ခဲ့ကြတယ်နှလုံးသားမာတဲ့မျိုးပေါ်မှာအဲ့ဒါအဝိဇ္ဇာကြီးအကြောင်းကိုလည်းဥက္ကမောင်ကမှတ်လိုက်အဝိဇ္ဇာအကြောင်းမရှိဘူးလို့မြည်လိုက်ပါနဲ့အာယောဏိသောမန္တရီကာရကြောင့်အဝိဇ္ဇာဖြစ်တယ်ဒါကိုဟောကြံလို့ပါနော်ဒါပြန်အဝိဇ္ဇာကြီးအစအာယောဏိသောမန္တရီကာရကလည်းမှတ်လိုက်ဆံအဝိဇ္ဇာကြီးအစဒါပြန်တော်တော်အားစအဝိဇ္ဇာတဏ္ဍာကဆင်းရဲတယ်အဝိဇ္ဇာဘယ်ကစလို့မွေးရင်ဖြေရကြပါလဲဘယ်ကပါလဲဩဒါဖြင့်တရားဓမ္မတွေထူးထူးခြားခြားသိတာနှလုံးသားမှားလို့အဝိဇ္ဇာဖြစ်တယ်ဘုက္ကမံပါတယ်လို့နှလုံးသားမှားလို့အဝိဇ္ဇာဖြစ်တာနှလုံးသားမှားလို့အဝိဇ္ဇာဖြစ်တာတရားဓမ္မတို့ခင်ဗျားတို့လည်းမှားလိုက်တဲ့ဖြစ်ခြင်းကအခုလေဆရာတော်ဓမ္မကောင်းနေတယ်ကျုံရကျုံရပါရဲ့ကျုံမင်းကျုံရဆိုလေမိမိတို့နိုင်ငယ်ရဲ့ရောက်သွားပြီဆိုမှဖြင့်တခါတခါသာဝတ္ထသမီးပဲဓာမီပဲငန်းကိုပဲငါရှိပဲဆိုတဲ့နှလုံးသားမှားတယ်ကတခါရုံဏံကိုမပေါ်လာတော့ဘူးဒါရီယာဒီကားလို့ဆိုလို့ရှိရင်မျိုးပဲငူပဲသာဝတ္ထသမီးပဲရှိပဲမျိုးပဲအိမ်မက်ရပဲတခါရင်းလာတော့တာပဲဒါပါပါလိမ့်မယ်နှလုံးသားမှားတော့ဘူးဒါနဲ့ကြောင့်သူနှလုံးနဲ့မှားပါလေမလို့ဆိုတော့အိုးအဝိဇ္ဇာကြောင့်ပေါ့ရှင်းမလားဒါနဲ့နှလုံးနဲ့မှားမှုကြောင့်ဘာဖြစ်လာအဝိဇ္ဇာဖြစ်ပါလားအဲနှလုံးနဲ့မှားလို့ရှိရင်မသိတာပိုးလာမှာမပိုးဘူးလေပိုးပါဗျာမသိတဲ့တရားပိုးလာပြီတဲ့ဒါကြောင့်ဘုရားဓမ္မတို့ခင်ဗျားတို့အဝိဇ္ဇာစနှလုံးနဲ့မှားမှုကလို့မှတ်လိုက်စမ်းပါဘုရားအဝိဇ္ဇာစသေးသေးချာချာမဟုတ်ပါဝိဇ္ဇာစဆိုတော့နှလုံးသားမောမှုကဆိုတော့အာယံဤသောမန္တိကာရကလေစာလို့တော့ဒီလေးပဲရပါတယ်ပါဘုရားပေါ်ကြပါလားကောင်းပြီဒါဖြင့်ဓမ္မတို့နှလုံးသားမောမှုကိုဒီဆရာသမားကတော်တော်ဘုရားခင်ကိုရမကြီးကတော်ကတော့မပြင်းသေးပါဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဝိဇ္ဇာရှုပ်ဖို့တော့ဥက္ကမမြင်သေးရဲ့မြင်ပါဘူးဓမ္မရအမှန်ခက်ကုန်ပါတော့လားဖြစ်စဉ်ကအမှန်ဆိုးရကုန်ပါတော့လားအခုဒီကံကိုင်းကိုရရောက်သွားတာဒီရောက်လာတဲ့ခါကျတော့ဟာတဲ့ရုပ်ဖဲနံပဲဒါဖြစ်ပြဖဲအနိစ္စတရားဒုက္ခတရားအနတ္တတရားတွေဆိုတော့ကို့မှာဒီဟုတ်သေးရင်းတင်ကရင်းနေနဲ့နေနေလေးကဟန်ကြလာတော့ဒီကြတာနှလုံးညွန့်နေတော့မှားကိုယ်ရင်ကိုယ်ရာကိုယ်နဲ့ဆိုရောက်သွားပြီဆိုရင်သာမလာသေးဘူးလားသမီးပဲသွားတော့ဆိုတာတွေကဒီခါရင်နှလုံးသားမှားမှုတွေမလာဘူးမှန်ပါဘူးနှလုံးသားမှားမှုတွေသာလာမယ်ဆိုလို့ရှိရင်သစ္စာမသိတဲ့အဝိဇ္ဇာနောက်ပါတခါတည်းလိုက်ရမှန်ပါဘူးမလိုက်ဘူးလားမလိုက်ပါဘူးဒါပြန်အဝိဇ္ဇာကြီးဖြစ်ခြင်းအကြောင်းဘယ်လိုပါလိမ့်မလို့နှလုံးသားမှားမှုသဘောကျကြနှလုံးအယောနိတော်မနတိကာရာလို့ရှားလိုက်တော့ကိုယ်အောင်မှတ်လိုက်တာပေါ့ဗျာ။ဒါပြန်ငယ်ဓမ္မတို့အဝိဇ္ဇာဣစ္ဆနှလုံးသားမှားမှုကဆိုတာရင်းမိကြ။အဲတော့တပည့်တော်နောက်တုန်းကဘယ်လိုများနေခဲ့ကြပါလိမ့်မလို့ဆိုတော့ဘေကကာလမှာနှလုံးသားမှန်ရဲ့လို့ဥစ္စာမလာခဲ့ဘူး။မလာခဲ့ပါဘူး။မလာခဲ့တော့နှလုံးသားမှန်မလာခဲ့တဲ့အခါကျတော့မသိမှုကနောက်ကသစ္စာမသိမှုရဲ့နောက်ကလိုက်လာ။မလာပါဘူး။မလိုက်ပါဘူး။ဒါပြန်သာဝတိလည်းရွှေမျိုးပဲလို့နှလုံးသားကမှားလိုက်ပြီဆမဖြင့်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေမကွယ်သေးဘူးလား။ကွယ်ပါဗျာ။ကွယ်သွားပြီလို့ဒကာရမတွေသိချာချာမှတ်ကြပါ။ဩဒါပြန်ကွယ်သွားတော့အဝိဇ္ဇာကဒကာရမတို့သစ္စာတွေသိသေးရလား။ဒါပြန်နှလုံးသားမှားမှုပြီးတော့မြေပေါ်၌အဝိဇ္ဇာမျိုးစိတ်တတ်မြေလုံးဆက်ခဲ့ကြတယ်။ဟုတ်ပါဗျာ။နှလုံးသားမှားမှုပြီးတော့မြေပေါ်၌ဘုရားသခင်ကဆက်ခဲ့ပါဗျာ။အဲဘုရားမျိုးစိတ်သတ္တမယလုံးဆက်ခဲ့ကြတယ်ဆိုတာဒကာဓမ္မတွေအမှန်မှန်သွားပါပြီနော်။ဘုရားကမသိတော့လဲနှလုံးသားကမှားတော့မသိဘူးမသိတော့တကယ်သာတကယ်သမီးတကယ်ပြည့်စုံမှပြီးကြတာတကယ်ခင်လိုက်တော့တာဘူး။အဲဒါပဲနှလုံးသားမှားတဲ့မြေပေါ်မှာမသိတဲ့မျိုးစိတ်ဆိုင်ပြီးကြလားတဏှာကြီးတွေလောင်းပြန်တော့တယ်ဆိုရင်လည်းမလိုဘူးပေါ့မလိုပါဘူး
ဘယ်လိုများဆိုးလာလဲဆိုးပါဗျာတရားဓမ္မတို့တို့နောက်ဆုံးကအင်းဇမတ်လူလည်းမရှိဘူးဇမတ်လည်းမရှိဘူးရှင်ဉာဏ်တော်လိုသွားခြင်းလိုသွားနေတာပဲဆိုတဲ့အဓိပ္ပာယ်တော့ဖြင့်ရှင်းသွားပြီရှင်းပါဗျာရှင်ဉာဏ်တော်လိုသွားနေတယ်ဆိုတာသဘောပြကြကြပါဗျာအင်းနှလုံးသားမားတဲ့နေပေါ်မှာအဝိဇ္ဇာမျိုးစိတ်ဆက်ကြပြန်တယ်သနာရည်တွေလောင်းလိုက်ပြန်တယ်ဥက္ကမောင်ရမသိတော့ရှင်းတာပေါ့ဗျာရှင်းပါတယ်ဗျာမခင်မေဘူးလားရှင်းပါတယ်ခင်နှလုံးသားကမားတော့မသိဘူးမသိတော့ရှင်းရောအဲ့တော့ဥပမာပြောပြင်တော့နှလုံးသားမားတဲ့ကမြင်နေတူတူကွာအင်းမသိတာကအဝိဇ္ဇာမျိုးစိတ်အဲ့ဒီမျိုးပဲဆက်လိုက်တယ်တူတူကွာနှလုံးသားမားတဲ့မျိုးပေါ်မှာအဝိဇ္ဇာမျိုးစိတ်ဆက်လိုက်ပြီးတော့နှလုံးသားမားတဲ့အဝိဇ္ဇာမျိုးစိတ်ဆက်လိုက်ပြီနဲ့တပင်နဲ့မသိတော့ဘူးမသိပြီနဲ့တပင်နေတယ်ဒီဥစ္စာတိစ္ဆာမသိတော့ငါသားပဲငါသူမျိုးပဲငါမျိုးပဲငါရှင်မျိုးပဲဆိုပြီးအယံခင်ဆိုင်ပါပါဘုရားမခင်မဲဘူးလားဟုတ်ပါပါဘုရားဒါဖြင့်တရားဓမ္မတို့အမျိုးပေါ်မှာမျိုးစိတ်ဆက်မောက်တဲ့ရည်တွေလောင်းဒီကမောင်ရေဆုံးတာဟုတ်ပါပါဘုရားသဘေတုံးကဥစ္စာကြတာတော့ဘူးဘေတုံးကရလို့မပြောတော့ဘူးမပြောပြရရှင်နဲ့တော့တရားဓမ္မတို့ဖြစ်ပြန်ငါဖြင့်အခုဘုရားစပြင်နေပြန်သူ့စရတော့ပြန်ရှာမလို့လောက်ပဲခင်ဗျားတို့ကြာခဲ့ပြီလို့ဆိုကြပါသလိုပါဘုရား။ဒါင်္ဂါပြင်ဃာရမတို့နှလုံးသားမားတဲ့နေပေါ်မှာအဝိဇ္ဇာမျိုးစိတ်ဆက်ခဲ့ကြ။တဏှာရေရောတဏှာရေရောလောင်းတဲ့အခါကျတော့တဏှာရည်ကကြံပြတာရှိနေဆိုတော့ခန္ဓာပင်ပေါက်တယ်မပေါက်တယ်။ဟောခန္ဓာပင်ပေါက်လာ၏ဃာရမတို့တဏှာကြောင့်ခန္ဓာဖြစ်ရတာကိုတဏှာသမှုရိယချုပ်သွားတဲ့ပုဂ္ဂိုလ်များခန္ဓာလာတယ်လို့ဆုံးဖြတ်ရရှိရဲ့သဘောပါကြတဏှာသမှုရိယသာချုပ်ကြည့်ပါခင်ဗျားတို့ဘယ်မှာခန္ဓာပင်ပေါက်ခုဆိုတာဥက္ကမောင်သိကြရဲ့သမုဒိယသစ္စာသာချုပ်ဥဝရဒုက္ခသစ္စာလာပြီကဲဒါဖြင့်တဏှာရေလောင်းလို့ခန္ဓာပင်ပေါက်ပေါ်ဒါကြောင့်အခုဒီကဓမ္မတွေမှာခန္ဓာ၅ပါးကြီးရပြီဒီကလာထားကြတော့ဒီခန္ဓာ၅ပါးကြီးတွေ့နေအဲဒီဘက်ခန္ဓာကြီးတွေ့နေပဲဒီဘက်ခန္ဓာကြီးတွေ့နေဒီကဓမ္မတို့ခီးတို့ခန္ဓာတို့ချုပ်တယ်တို့ယုံတယ်တို့ဟာတိဝကနာကြီးအတွက်ရှင်းနေရတာမှန်ပါပါဘုရားဈေးတော်ကနာတို့ဂျုံငယ်တို့ယုံငယ်တို့ဟာဘုရုတို့ပါလိမ့်မှန်ပါပါဘုရားဟိုနေတိုင်းနဲ့တရားတော်ဆောပြတောက်ရဝယ်လိုက်ရတဲ့ဖြစ်ချင်းမိသားလို့ရှင်မပြောပါနဲ့အဲ့ဒါဝေဒနာခန္ဓာခွန်ဆက်နေရတာမှန်ပါပါဘုရားဈေးတော်ကနာတို့ဂျုံငယ်ယုံငယ်ကဤဘက်ခန္ဓာခွန်ဆက်နေရမှန်ပါပါဤဘက်ခန္ဓာဘယ်ဒုက္ခတွေပေါ့ဗျာမှန်ပါပါအဲသမုဒ္ဒမှုတွေဒီကားလို့ဆိုလို့ရှင်ဝေဒနာခန္ဓာခွန်ဆက်ရမှန်ပါအဲနေရင်ကြောင့်တဲ့ဒီကလမှတ်တာပြီးပညာရည်သင်နေရတာကလည်းဒီခန္ဓာကြီးအတွက်ဒီနေ့ခန္ဓာပညာလုပ်ကိုလုပ်နေကြတာမလို့ရပါဘူးလားအဲ့တော့စေမံနဲ့ကတည်းကဓမ္မတွေသွားရတယ်ပြောရဆိုရဆိုရလုပ်ပြီးတော့မလို့ရပါဘူးလားအဲဒါကြောင့်ဝိညာဉ်နဲ့ခန္ဓာကလည်းနေရာတိုင်းမှာလျှောက်ပြီးဒီကလသိနေရတော့ဩဒီခန္ဓာ၅ပါးကြီးဆိုတော့ပင်ကြီးပေါက်လာပြီဒီခန္ဓာ၅ပါးကြီးကိုဓမ္မတို့ကျေလည်အောင်အခွန်ဆက်နိုင်ရပါမလားကနငါပါယူပက္ခန္ဓာတစ်ခုတည်းကိုပဲခင်ဗျားတို့ကြည်လည်အောင်ရှင်တယုံနေဘယ်တော့ပြည့်စုံအောင်ပြေးနိုင်တော့မပြေးနိုင်ပါဘူး။ဆောင်းကပင်နေတယ်လားနေတယ်ပြီးမိုးတယ်လားကဲမလာပါဘူးလား။အင်းဒါတွေပြီးတော့ပြည့်ရှင်းနေကြတယ်သူဝှစ်ရှင်နေပြည့်ရှင်နေလို့ရှိသေးရလား။ငါသူ့ကိုပဲလက်ပြီးခွန်ဆက်လို့ကိုမပြေးနိုင်ဘူး။ဝိနေကန္ဓာခွန်ဆက်ရတာဆိုတော့ကတော့မပြောပါနဲ့တော့ဒကာရမတို့နူးတဲ့ဓမ္မကိုရှင်းနေရှင်းလဲဝေဒနာခန္ဓာခွန်ဆက်ရတယ်။ကောင်းတာတွေမှဆောရှင်းနေဆိုတော့ဝေဒနာခန္ဓာခွန်ဆက်ရ။ဒါကတော့အားရတဲ့ရှိသေးတာ။ဟုတ်ပါဘူး။အဲဒါဖြင့်ဒကာရမတို့ခွန်တော်ဆက်ပြီးကလာနေရတဲ့ဒီဟာကြီးကအုံဝန်တော်မူတည်မှုများရက်ကလား။ဟုတ်ပါဘူး။ခန္ဓာ၅ပါးကလေ။အုံဝန်တော်မူတည်မှုများမရဘူး။သောကပရိဒေဝဒုက္ခသောနာသားတွေကသူကပေါက်ပွားမလာဘူး။ဟုတ်ပါဘူး။ဩဒီပင်ကြီးကလည်းဥက္ကမောင်စဉ်းစားပါ။မြေကလည်းမြေဆိုးဗျမှန်ပါဗျာမျိုးစိတ်ကလည်းအယုတ်တမမျိုးစိတ်မှန်ပါဗျာမြေကလည်းရေဖုတ်ပင်လောင်းမှန်ပါဗျာအဲဒါမကောင်းတဲ့ပင်ကြီးပေါက်ပြီးမကောင်းသေးတဲ့ရေသေးလိုက်မယ်ဆိုတဲ့ဥစ္စာပြန်သံသေးရမရှိနဲ့တော့ဒီတိုင်းပြရမှာပဲမှန်ပါဗျာသဘောပါကြမှန်ပါဗျာအော်ဘုန်းကြီးရဲ့ဓမ္မတွေအခုပဲရှင်းနေနေရမှာဦးမကောင်းသေးမကောင်းမွန်တွေကိုစုံမှုဖြစ်ရဥစ္စာမသဘောလားရဝိသာလဟမ်ဝိသာဝိသာဘာနဲ့လိုသေးတယ်ဘာမှမလိုကြတာဒီဃာရမတို့သာလို့တင်းဘူးဆိုဘူးမျိုးဘူးဟုတ်လားပြည့်စုံမရှိလို့ဘူး
အိမ်ရမကောင်းလို့ပူအလိုတိုင်းမပြည့်စုံလို့ပူဆိုတာဒီခန္ဓာလေးကသီးပွန့်လာတာကြီးပတ်ပြီးတော့ဆန္ဒပါဘုရားအဲဒီခန္ဓာကြီးကသီးပွန့်လာတာဟူသေးရလဲနောက်ထပ်များပေါက်လို့ရှိရင်လည်းဥက္ကမောင်ပါရိဘာဘုန်းမှာပေါက်မလို့ဆိုတော့ပူသီးပူဝင်မယ်ပွန့်ဥမှာပဲဆန္ဒပါဘုရားတပည့်ကြဒီပင်ကြီးကသီးတာပွက်နာတွေနောက်ထပ်များပွားအောင်မယ်ပြိုးကြအောင်မယ်စိုက်ကြအောင်မယ်ဆင်ဖြင့်ဒီထဲကသီးတာက96ပါးယောဂဝေဒနာသီးတောကပရိဒီဝဒုက္ခဒေါမနသောသီးတွေသရဗျာဒိမရဏအသီးတွေခန္ဓာကြီးရဲ့သီးဖြစ်လာတယ်ဒါတွေကကြွပြီးပင်ပါအောင်မယ်ဆိုလို့ရှိရင်ဒကာရမတို့ကျက်ပြေမင်္ဂလာရှိတဲ့အပင်တော့ပေါက်เสียမြင်မအောင်မြင်ပါဘူးခင်ဗျာမြင်သေးရဲ့တကယ်ကိုပဲသာသမီမောင်များပေါင်းဆိုတဲ့အဲဒုက္ခံပို့ရတဲ့အပြီးမျိုးသာပွင့်လာမယ်ပေါက်လာမယ်ဆိုတဲ့ဥစ္စာဥဝမသိကြဘူးလားသိပါပါဘုရားသဘောပါကြပါဒါရင်ဘုန်းကြီးတွေဓမ္မတွေဒီဒီပင်ကြီးကဒါလို့သိုးပါလားဆိုတာသိတော့ပါပြီခန္ဓာပင်ကြီးရယ်အဲဘာရီလောင်းလို့ကြီးပွားလာတာပါလေသာသနာ့ဟိုဥက္ကမန်တော့တဏှာနဲ့ဆုတောင်းတာဘူးမှန်လားပါဗျာသိလို့တောင်းတာလားမသိလို့တောင်းတာလားမသိလို့တောင်းပါဘာသာဖြင့်သူမျိုးစိတ်ကလည်းအဝိဇ္ဇာမျိုးစိတ်ကြီးပဲသူမျိုးစိတ်ကအဝိဇ္ဇာမျိုးစိတ်ကြီးဖြစ်ပြီးဒီကရာနေတော့မသိဘူးမသိတာဘာကြောင့်မသိပါလဲငုံမေးလိုက်ကြမှာနှလုံးသွင်းတာမမှန်လို့တပည့်ကြဒါကမမှန်တာနှလုံးသွင်းမမှန်ပါဘူးဒါဖြင့်နှလုံးသွင်းမမှန်တာကမြင်နဲ့ဒူးတယ်မသိတာကမျိုးစိတ်နဲ့ဒူးတယ်မျိုးစိတ်ကိုရေအကူညီပေးနေတာကရေလောင်းနံနဲ့ဇနာနဲ့တူတဲ့အဲဒီဇနာကြောင့်ခန္ဓာပင်ကြီးဇနာကရှိကောင်းတော့ခန္ဓာပင်ကြီးပေါက်ပေါက်လာတော့ဥဝိနာပဲတည်ပြီးပြီးလာကိုယ်စိတ်ချုပ်ပါယောဂဝိနာတွေရောပြီးပါပြီသောကပရိဒေဝဒုက္ခဒေါမနသတွေရောပြီးပါပြီအမရိဒီပင်ကြီးအခုလည်းပြီးတော့ပွင့်တော့မယ်ဒကာဓမ္မတို့အင်းမျိုးစိတ်ကြရင်တော့ပေါက်ရုံမဲ့ဆိုရဲသတိထားကြပါပြီးပါပြီမျိုးစိတ်ကြရင်ပေါက်ပါပြီနောက်ကပေါက်ခဲ့တဲ့ပင်မောင်းကိုရေတက်နိုင်ရမှာဒီတခါဒီသီးသီးပွင့်နေတဲ့ဒီခါပေါင်းမယ်ဆိုရင်ဒီခန္ဓာမျိုးပဲလာတယ်ဥမဲ့စရုပ်စာရှင်ရင်းစရာမရှိအောင်မှန်ရမှာပဲသဘောပါကြဒါဖြင့်နေရာဓမ္မတို့လက်ရှိခန္ဓာကြီးအသီးတွေပွင့်နေသွန်သုံးသွားသကမောင်ရေလေပြင်မရပါဘူး။ယောနိအာယောနိတောမနိကာရပြင်နိုင်မှာပါပါရင်အာယောနိတောမနိကာရသွားတော့မယ်။အဝိဇ္ဇာကလည်းဝိဇ္ဇာဖြစ်မှာပဲနေရကြတော့။တဏှာကလည်းအလောဘဖြစ်မှာ။ဒါမှခန္ဓာဆက်သိင်းတော့။သဘောပါကြ။ဒါဖြင့်ငရဓမ္မတို့အဝိဇ္ဇာတိကြောင့်လာကြုံးပြီးတော့အာယောနိတောမနိကာရကြောင့်နော်။အာရမဇာမနိကာရကြောင့်ဝိဇ္ဇာဖြစ်တယ်ဝိဇ္ဇာဖြစ်လာလို့ရှိရင်တဏှာကမနေတော့ဘူးတဏှာကရှိလို့ရှိရင်ခန္ဓာရင်ပေါက်ပေါ်ရတဲ့ဥစ္စာမှမငင်းနဲ့တော့ငင်းလို့လို့ရတာသမုဒ္ဒယသစ္စာရိဟူတာအကြောင်းတရားပေါ်ပေါက်တိုင်းဒုက္ခသစ္စာခန္ဓာပင်ကြီးကဝေစားလာတော့တာပဲဘုရားဓမ္မတွေကြည်စမ်းတနေစားဘုရားနာဘေတိဘေတွေအဝိုင်းပြီးကြလာကြီးထွားလာလိုက်တာကိုယ်ခန္ဓာကိုကြည့်လို့ရှိရင်ငမငယ်ဥစ္စာကိုရှာတွေ့ကြရတယ်။အဲဒီခန္ဓာဒီပင်ကြီးတွေကလည်းဆိုလို့ရှိရင်ဒီနေ့ဆက်ဆွေးမြေ့ပြီးကြလာလာတယ်ဆိုတော့ဘောကြ။သူ့ထဲမှာလည်းဆွေးတဲ့ဆွေးမြေ့နေတဲ့သူ့ထဲမှာဒေါကပရိဒီဝဒုက္ခဒေါမနသတိခန္ဓာကြီးတွေမှာခဏခဏဒီသေးပွင့်နေကောမလာဘူးလား။အင်းဒါတွေကအပင်ဒေါကပရိဒီဝဒုက္ခဒေါမနသလာလို့ရှိရင်ဖြင့်နောက်အပေကောင်အပေသေးသေးပွန်ဦးမှာပြေးဦးမှာရှိသေးတယ်နော်မရှိပဲဘူးလားဒီကကြပါဦးလေဒီခန္ဓာကြီးကထွက်ပြီးကြတယ်အသေးပွင့်နေရှင်ပြေးဦးကမောင်ရောကမလဲလို့ရှင်တော့အပေခန္ဓာကြီးကလာမှန်းမလားဘူးလာပါဘူးအဲ့ဒါကြောင့်ဘုရားဓမ္မတို့ခင်ဗျားတို့အယုတ်ဆိုးနေတဲ့အရှင်းရာကာရကဖြင့်တပန်းတရားလုံးတပိတယ်လို့ဘယ်လိုများနေခဲ့လို့ဘယ်လိုများထိုင်ခဲ့ပါလိမ့်မတော်လို့ဆိုတာဒီနေ့ဖြင့်ပေါ်ပါပြီမှန်ပါပါဘုရားနှလုံးသားမှားတဲ့မြေပေါ်မှာမသိတဲ့အဝိဇ္ဇာမျိုးစိစိုက်ပြီးဒီကလာတဏှာရင်းတို့ရေရင်နဲ့လောင်းကြတော့ဘူးခန္ဓာပင်နေဟာတခါတော့ပေါက်လာဒီခန္ဓာပင်ကြီးကပေါက်လာပါဆိုအဖြစ်နဲ့ခန္ဓာကဒုက္ခသစ္စာဒုက္ခသစ္စာတွေကပွားနေသေးတယ်ဟာလေဒုက္ခမောင်ရဲ့ဒုက္ခပဲဖြစ်မှာလေမှန်ပါပါဒုက္ခစီဒုက္ခပင်ကြီးကသိပွင့်လာရင်လည်းဒုက္ခတော့လာမှာမဟုတ်ဘူးမှန်ပါပါဒုက္ခစီဒုက္ခပွင့်နေပဲအဲဒီဒုက္ခစီဒုက္ခပွင့်နေကအောက်မြေပေါ်ကျပြီးအာရုံနဲ့ဇာမရိကာကမြေပေါ်ပြန်ချအောင်မယ်ဆိုပေါ့မှန်ပါပါပေါ့ပဲဘူးလေအဲအာရုံနဲ့ဇာမရိကာမြေပေါ်ကျပြန်ပေါ့ရင်အရင်လိုပဲရောက်ရခင်တဲ့တဏှာကလောင်းမှာပဲလောင်းလို့ရှိရင်နောက်ကနာပင်ကြီးရောမှန်ပါပါပေါ့ရင်သိပွင့်ပြီးကြလားအာရုံနဲ့ဇာမရိကာကမြေပေါ်ကျအောင်မယ်မှန်ပါပါဒီလိုလဲပြိဿသမုပ္ပါဖြစ်သေးတယ်လို့ခင်ဗျားကဟောတယ်မှန်ပါပါ
သဘောကျကြ။ရပါပါ။အာဒကာဓမ္မတွေဒီလိုကိုယ်ကြောင်းကိုပြန်ရောင်းပြီးကြတာမကြည့်ရပါဘူးဆိုရင်ဖြင့်ခင်ဗျားတို့ဒီအမတန်ကအသိဉာဏ်မှာနည်းတဲ့ပုဂ္ဂိုလ်တွေလို့ဆိုရမဆိုရ။ရပါပါ။အဲဒါဖြင့်အခုတတ်နိုင်တဲ့ခြေနေဖြင့်ခင်ဗျားတို့ကလည်းအမိဖားတွေသူငယ်ရကမတော်ဘူးဒီမရှိတော့ပြောပြပါမယ်တဲ့ဟောဒီပင်ကြီးကနောက်ထပ်အသေးမပွင့်ဘူးအရေးကြီးသဘောကျလားဒီပင်ကြီးကဒီပင်ကြီးကိုဒီကလည်းနောက်ထပ်သေးဖို့ပွင့်ဖို့သူ့ကိုတခါတော့ဘာမှမပြုစုဘူးသူ့ကိုမခင်တွယ်ဘူးဒါသိရေးကြည့်လာပြီရှင်းကြလားရှင်းပါဘူးဒါရင်ဒကာဓမ္မတို့ဒီပင်ကြီးကိုသေစေခြင်းလို့ရှင်းဖြင့်တမားရေလည်းမလောက်နဲ့သဘောကျလားအဝိဇ္ဇာမျိုးစေ့လည်းမရှိရင်နဲ့နှလုံးသားမှန်နဲ့မျိုးလည်းမရှိရင်နဲ့သဘောကျဒါဖြင့်မျိုးမရှိမျိုးစေ့မရှိအမြင်မလောင်းတော့ဘူးဆိုရင်ဒီပင်ဟာဘဝပေါက်ပါဦးမလားပေါက်ပါဒါဖြင့်ဒီနေ့ကစပြေကလည်းမျိုးကစပြင်လိုက်ရင်နှလုံးသားမှန်နေတာကြီးကိုနှလုံးသားမှန်ပြင်လိုက်လို့ရှင်ဖြင့်အဝိဇ္ဇာကလည်းအဝိဇ္ဇာဖြစ်မှာပဲသနာဆိုတဲ့ရေကလည်းအာလောကသွားရှင်ခန္ဓာကလည်းခန္ဓာကလည်းဒုက္ခသစ္စာကလည်းဒုက္ခသစ္စာဖြစ်ရတော့သဘောပါကြပါလားမြေကစပြင်ရမယ်နော်မြေကအာယောနိဇံတိကာရမြေကိုယောနိကောင်တိကာရဖြစ်အောင်လုပ်အဲ့ဒီမြေရှိနေအဲ့ဒီမြေရှိလာပြီးရှင်မဖြင့်အဝိဇ္ဇာမျိုးစိတ်ကလည်းဝိဇ္ဇာမျိုးစိတ်ဖြစ်ရတဏှာကြီးမလောင်းတော့ပါဘူးလို့ဆိုဖြင့်တဏှာကအလောဘဖြစ်ရသဘောကျအဲ့ဒီလိုအလောဘဖြစ်ပြီးဆုံးမစင်တရားဓမ္မတော့အလောဘဆိုတာခန္ဓာမလို့ခြင်းတာမလို့ခြင်းတာဆိုတော့ဘုရင်ကအစိတ်ခန္ဓာပင်ကြီးကအဲတခါတော့ပေပြောက်ပြီးဒီကလာအမြင်နဲ့ကွာအသေးပွင့်နေနေတော့ကွာအလုံးစုံကိုရှာမတွေ့တဲ့အစီမရောက်ပြီအဲ့ဒါနိဗ္ဗာန်ပဲဆိုတာသဘောကျဩော်ဒါဖြင့်ဥပအောင်ကိစ္စတော်တော်ရေးကြည့်ပါလားဒါဖြင့်အယောနိဒာမနတိကာရကိုဘာလို့ကြားမလဲ။အယောနိဒာမနတိကာရလောကကြီးနဲ့ပြင်နေတယ်။ဒါကြတဲ့ကိုမြတ်ရှင်တို့ဝိဇ္ဇာတော့ဖြစ်ရတယ်မလား။ဝိဇ္ဇာဖြစ်လို့ရှိရင်ဖြင့်ဝိဇ္ဇာဉာဏ်ရောက်လာတဲ့ပုဂ္ဂိုလ်ကလိုခြင်းဆိုတဲ့ရှိသေးရဲ့။မလိုခြင်းတော့သူအလောဘဖြစ်တယ်။အလောဘဆိုတော့မလိုခြင်းလာလာနေတဲ့ပြင်ဆိုအလောဘဆိုတော့မလိုခြင်းနဲ့မက်ပဲ။မက်လာနေတဲ့ပြင်ဆိုဒီခန္ဓာပင်ကြီးကဒဂရမတို့ပောက်ဖွင့်ပောက်ရေးရှိသေးရဲ့ပါဘုရား။အော်ဒါဖြင့်သတ်သိမ့်တဲ့နည်းတော့ဖြင့်ရဖို့လို့ဆိုရဲခြေနဲ့ပလား။ဒါဖြင့်ဒီနေ့ဟောမယ့်တရားကိုဥက္ကမောအာယောနိတမနတိကာရကိုယောနိတမနတိကာရကျင်လိုက်ရလို့ရှင်ကျန်သုံးခုပြင်ရမလို့တော့မလိုပါဘူးခင်ဗျာ။လိုသေးလား။မလိုပါဘူးခင်ဗျာ။ရာအာယံဉာဏ်မနိကာရကိုပြင်နေရင်ဘယ်လိုလဲ။ယောနိတမနိကာရဖြစ်တော့အဝိဇ္ဇာမျိုးစေတဲ့ဝိဇ္ဇာဖြစ်သွားလို့ပြီးသွားတော့ဇနာရည်လည်းမလောင်လို့အလောဘဖြစ်သွားတယ်။အလောဘဖြစ်လို့ချင်းအလောဘဆိုတာမလို့ချင်းတာမလို့ချင်းတာမဲ့ပဲ။မဲ့လာပြီးနေတဲ့ခေါင်းကမကောင်းတဲ့ခန္ဓာမျိုးစိတ်ခန္ဓာဝိညာဉ်ပေါက်ရောက်ပြီးဒီကရစီကန်းနေလေ။ဒါရင်ဒါဖြင့်ဒကာရမတို့အဝိဇ္ဇာအမြစ်ကိုဖျက်ပြဆိုတော့ဘာကြောင့်မလဲဒီကောင်လေးနဲ့ရေးကြည့်တာပေါ့ဗျာ။ဘာလို့ရင်တော့ကအဝိဇ္ဇာဖျက်အဝိဇ္ဇာဖျက်တဏှာဖျက်လို့ပြောနေ။ဟုတ်ဘူးဒီနေ့ဟောမယ့်တရားကအဝိဇ္ဇာအမြစ်ဟာဘယ်လိုလို့အဲအဲ့ဒါကိုကျွတ်တော့ကယောနိသမဏေကာရနဲ့ဖျက်လိုက်လို့ရှင်အဝိဇ္ဇာဖျက်ဖို့လို့မလိုဘူး။တဏှာဖျက်ဖို့ပေါ့။ကဲအင်းကဖြင့်ဒကာရမတို့ဩဒိသချူးချူးဆန်းဆန်းပါပဲလားဆိုတော့အင်းတို့ထူပဲလာတာလို့မှားတဘောကြကြဘယ်ကလာပါလိမ့်အင်းတို့ပါဠိတော်ကလာတာလို့ဒကာရမတွေကမှတ်ထားလိုက်တော့ဩတို့တသံတရားလုံးဟာဖြင့်နှလုံးရင်းပေါ်တော့မှမပန်ခဲ့ပါလားဆိုတော့သိကြခဲ့ပါဗျာတန်မြာရှိတာဘယ်နဲ့ရောမရှိကြပါလိမ့်နှလုံးပန်ခဲ့လို့ဥရရင်လည်းဆော်ရိုက်ပါလိမ့်ရဘယ်နဲ့ဆိုကြနှလုံးသားမှာတော့မဟုတ်တာကြီးပေါ်မဟုတ်ပသမဟုတ်တာဆိုတဲ့ဝိဇ္ဇာလာတာပေါ့မဟုတ်တာသိနေတဲ့ဝိဇ္ဇာလာတော့မဟုတ်တာကိုပဲရမ်းခင်တဲ့တဏှာလာမှာအဲရမ်းခင်တဲ့တဏှာလာလို့ရှင်ကရမ်းဒုက္ခကြီးကလာတော့မှာပဲမလာခြင်းမလာပါနဲ့ဆိုလို့ဒါလည်းရှိလို့မရပါဘူးသဘောပါကြကောင်းပြီဒါဖြင့်ယနေ့ဘာလို့ရှင်လူရာကတော့ဖြင့်ယနေ့ခေါ်ရတော့မယ်ရှင်လူရာကဟုတ်ရတော့မယ်ဆိုသူပါလို့နေတယ်ဆိုတဲ့အဓိပ္ပာယ်ယနေ့ရှင်းပါပြီ။ရှင်းပါပါ။ရှင်လေးရာကသူသ
ဖြစ်တဲ့ဒီအလုပ်ဝိရိကလာနေရတော့လေနှလုံးသားကမမှန်သေးတော့မဲ့ဖို့မရဘူးသဘောကျဒါဖြင့်သူ့စီသူ့ကိုနှလုံးသားမှန်ပြင်ပေးဖို့မှန်ပါဘူးဥက္ကမောင်အရေးကြီးပြီဟုတ်ပါဘူးဒဂရမတို့ဗာပြင်ပေးရမယ်အဲအားလုံးတရားနာတဲ့ဂရမတွေလည်းအကုန်ပြင်ရမှာနှလုံးသားမှန်တော့ပြင်ရမှာမဟုတ်ဘူးနှလုံးသားမှန်လို့ပြင်လိုက်လို့ရှင်အဝိဇ္ဇာချုပ်တော့လို့ဆိုလို့လေလားမဟုတ်ဘူးအဲကနာရုပ်သိမ်းတယ်လို့ပေါ့မဟုတ်ဘူးမလို့တော့ခန္ဓာလေးတက်သွားပြီတော့လို့ပေါ့နှင်းပြရလို့လေလားမဟုတ်ဘူးဒါရင်ဒါဖြင့်ဒဂရမတို့နေရာကြပါဘောနေရာကြပါပြီနေရကြပါပြီတဲ့နှလုံးသားမှန်ဖြစ်ဖို့အရေးဟာဖြင့်အကြီးဆုံးအရေးထားချက်ဆိုတော့နှလုံးသားမှန်ဖို့ရေးဟာအကြီးဆုံးအရေးလို့ဘုန်းကြီးတွေဓမ္မတွေမှတ်လိုက်ဆံပါဩဒုစရအမှန်နာကြီးကြီးနဲ့ထောင်းတော့မှတန်လေးရရေတိုင်းမြစ်ဆက်တာနှလုံးသားမှန်ဖို့ပါလားဆောကြတန်လေးရရေတိုင်းမြစ်ဆက်တာအရင်တော့ဝရဏမရရာဝိဇ္ဇာနဲ့တဏှာလို့မှတ်ထားကြနော်အခုအဝိဇ္ဇာတဏှာရဲ့အရင်ကြတာတွေ့ထားတယ်ပြန်ပါပါလိမ့်အဲဒီကြောင့်ဒီကာရကြောင့်အဝိဇ္ဇာဖြစ်တာဝိဇ္ဇာအဝိဇ္ဇာကြောင့်တဏှာဖြစ်တယ်တဏှာကြောင့်ခန္ဓာဖြစ်တယ်ဆိုတော့ဥက္ကမုံရှင်းလို့ရှင်းပါမရှင်းသေးဘူးလားအကြောင်းကျိုးဆက်ကြည့်ကြမယ်နှလုံးသားမမှန်တာဒီဒကာရမတို့နှလုံးသားမမှန်တာနှလုံးမမှန်ရင်ကြောင့်အဝိဇ္ဇာဖြစ်ရတယ်ရှင်းမလားနှလုံးသားမမှန်ခြင်းကြောင့်အဝိဇ္ဇာဖြစ်ခြင်းကြောင့်ကနာဖြစ်ခြင်းကြောင့်ခန္ဓာပင်တော့ပါလေဆိုတော့ရှင်းပါလေဒီလိုပူရှင်းရမလိုတော့ဘူးဘာအောင်လဲနေရာကြလားကာယအရုံးကဓမ္မတွေတတံနေရာလုံးဒီခန္ဓာကြီးဘယ်တော့မှမပြတ်ခဲ့အခုအသေးခန္ဓာကြီးရှားပြီကာလအခုအသေးတဲ့ဒုက္ခသစ္စာခန္ဓာကြီးကိုမရဏမိဒုက္ခသစ္စာလို့ဆိုပြီးမသိကြဘူးလားသိပါပါဘယ်လားတော့ပါသစ္စာလားသိပါပါအဲမရဏပြီးတော့ဇာတိပြီးဒုက္ခသစ္စာချက်ချင်းထောင်းရတာသိပါပါဇာတိဒုက္ခသစ္စာချက်ချင်းမလာဘူးလားသိပါပါဩတရားဓမ္မတဲ့ဒီပကုံးပေါ်ကဒီထုတ်ကြလိုက်တော့ဟိုပကုံးဟိုကပကုံးပေါ်မှာအထုတ်တစ်ခုပေါ်ရောက်လာတော့သူ့ပကုံးနဲ့ဝင်နေပြတ်သေးရလားသိပါပါကဲကောင်ကျင်းနပ်ကျင်းနပ်တက္ကံတရားလုံးဘယ်လိုများနေခဲ့ရအောင်ဥဝန္ဒနာဖြစ်နေနေခဲ့ရတယ်ခင်ဗျာရမလားကတံတရားလုံးကြလို့နေကြရသုတိခန္ဓာကြီးတော့ချရပါဗျာဘာခန္ဓာဖြတ်ထမ်းရဓာတိခန္ဓာပြိစ္ဆေခန္ဓာကြီးပေါ့ဗျာဓာတိပြိစ္ဆေခန္ဓာကြီးဖြတ်ထမ်းရပါဗျာဓာတိပြိစ္ဆေခန္ဓာကြီးထမ်းပြီးသရခန္ဓာကြီးကိုအဲသရခန္ဓာကြီးထမ်းပြီးကာလကဲသရတော်တော့ပါပြီဆိုတော့ဗျာတိခန္ဓာဖြတ်ထမ်းအနာဟုတ်ခန္ဓာကြီးကိုပုဂ္ဂိုလ်အမိနဲ့မထမ်းရဘူးလားအဲသံဃာ့ရှင်တို့ပြန်လည်းတဲ့မရဏခန္ဓာကြီးကိုခြားလဲခြားပြီးပါရောမရဏခန္ဓာကြီးခြံရင်ဒကာရကံကမင်းနေတော့သူပြီးခြားလိုက်တာပဲခြားဒီဘက်ခန္ဓာဇာတိခန္ဓာပြန်ခြားမှာတန်လေးကခရီးတယ်ဝန်တန်းကမလူသေးရဲ့ဖြစ်မှာဘယ်တော့မှလွတ်ခဲ့ကြတယ်ဒီတစ်ခါချင်းဒကာရမတို့မလွတ်တော့ကျိုးစားဖို့အချိန်နဲ့ရောက်ညီပိတ်မဲ့လက်ရှိကိုယ်ကိုယ်လည်းဝန်တန်းကမကျွန်းဘွားကြီးမှလုတ်ကျန်တဲ့စိတ်ကလေးကပေါ်ကြမယ်ရှင်ဖြင့်ခင်ဗျားတို့တော်တော်လေးတော်လာတဲ့ပုဂ္ဂိုလ်တွေပဲလို့ဆိုရမှာရှင်းရတယ်ဒီမောင်မသိသေးတဲ့ပုဂ္ဂိုလ်ကခြေဆံလက်ခဏာနတ်စုတောင်းဇမစုတောင်းစကြဝဠာမှာနတ်စုတောင်းတော့အိုအဓိကနာပြီးဟောခဏာထမ်းရပါလို့ဒီမှန်ပါပါဘယ်နဲ့တော့လဲတရားဓမ္မတို့ခင်ဗျားတို့ကဘယ်လိုရှင်းနေတုံးဆိုတော့ကိုယ်လေးရမနဲ့တိုင်ကြတော့ဒီကောင်လေးတခါတည်းသူတို့အိမ်ညာချိုးတယ်လို့အိမ်ကြီးမှာချိုးတယ်လို့ဒီနေ့ဖြင့်အောင်ပန်းမယ်ဆိုသူ့အောင်ပန်းကအထုံနဲ့ထမ်းဖို့ကိုမှန်ပါပါရင်းနေပါလားသူ့အောင်ပန်းကပါပါလေးအမရေဥက္ကမောင်ချိုးရင်လေလားခင်မချိုးကြပါဘူးမင်းကြီးကြောင်လားအဲတရားတော်မှတို့စဉ်းစားကြည့်ပါမြင်ရတာကအင်းမြင်တယ်မှာအဲတန်းလေးပါလေထိုးလာတာဘယ်တော့ပါလိမ့်မလဲ။ဉာဏ်နဲ့ပြောင်းအထုံဉာဏ်နဲ့ဆက်အထုံဉာဏ်နဲ့တန်းဉာဏ်နဲ့တရားအောင်လို့ဒီလိုပဲမရောက်ဘူးလား။ရောက်ပါရဲ့။ဒါရင်ဒါပြန်ဒီဥစ္စာသူ့မှာအဲ့ဒါမသိသေးတော့ဒါသူ့မှာမင်္ဂလာရှိတဲ့နေ့လေးတောင်အောင်းမေးလိုက်။မှန်ပါပါဘုရား။ဘယ်လိုများအောင်းမေးလဲ။မှန်ပါပါဘုရား။အင်းခင်ဗျားတို့ဘုရားရှိခိုးပြီးလူပြင်းနဲ့ပြင်းချင်းချင်းခံစားရပါလိမ့်မယ်သွားတောင်းတော့ဒီနေ့ဘုရားရှိခိုးရတဲ့မင်းကြီးကြည့်ကြည့်ရှိတယ်။
ဒီလိုတော့လာရတယ်မလာဘူးလားလာပါဘူးအဲဘာလို့အဆုံးမြတ်ထမ်းဖို့ကိုဆူတောင်းပြေးချင်လို့ကုလီစုတောင်းဒါစုတောင်းကုလီစုတောင်းတာရဟဓမ္မတို့တောင်းပေါင်းရလားမတောင်းပေါင်းပါဘူးတဲ့သေချာစဉ်းစားပါဒီခန္ဓာကြီးကိုခံရတာခင်ဗျားတို့အခုဘာမှဝေဒနာမရှိသေးလို့ကြွားလို့လာလို့ပုပ်ပဘာဘာရှိပါလေပြောတယ်နည်းနည်းလေးခြေလေးခွင်ကြည့်ပါနေနေလေးဥကြည့်ပါဦးကိုယ်ခန္ဓာကိုသိရတာမောရည်ဖြစ်ဖြစ်မောကြတယ်ဘုရားအဲ့ဒီတော့ခင်ဗျားတို့ကဒီခန္ဓာကြီးတွေကလည်းရှင်ဖြင့်ဥမာနာမည်ရှိတဲ့ပုဂ္ဂိုလ်ကနာမည်အခန္ဓာ၅ပါးခန္ဓာ၅ပါးအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်ကဒီခန္ဓာ၅ပါးထားနေတာဥမာဥက္ကမောင်ဆိုရကနာမည်ရင်းနဲ့ရှိတယ်နော်ဥက္ကမောင်ပါလုံးကဒီခန္ဓာ၅ပါးကိုထားနေတယ်မှန်လားပါဗျာသဘောကျဒီရတဲ့ကိုယ်နာမည်နဲ့ကိုဘာလို့နေကြရမလဲတော့အော်ဒါဒီကံငါးပါးဆန်းရတာဒကာရမတို့မလွယ်လပါဘူးမလွယ်လပါဘူးဒီကံငါးပါးဘာတက်တာဟောသူဘာဆန်းတာတို့မေးပါဦးနောက်တစ်ခါဆုကောင်းတာတွေကလည်းသူဘာတာဘာဆန်းရင်လို့တော့မေးပြန်တယ်ဒုက္ခလည်းဆိုဆန်းရင်လို့ရောဒါပြန်ခင်ဗျားတို့သမောကူလီတွေဒီကြေရန်ကြိုင်နေလို့ရှင်းနေပါဗောလားဟမ်သမောကူလီတွေကြေရန်ကြိုင်တော့ဘာဖြစ်တော့အချုပ်မြန်မာဆံပြရေရှိတန်းတာပြဟောက်ကထောင်းရမလားတော့မပြောတော့ဘူးတရားသူတော်ကမင်္ဂလာယူတော့မှာပဲဒီနေ့တော့ရှင်းလက်တန်းမြောက်ဝင်နေမှခြင်တယ်လို့ပြောတော့သူ့ပေါ်မြတ်ထုတ်ကြည့်ပဲကိုယ်ကလည်းတခုမှမပါဘူးပါရလားသဘောပါကြလားကြောက်ကြရတော့သိတ်ကောင်းပါတယ်ဆိုတော့ဘုရားဓမ္မတွေကရှင်းမလားအင်းမခင်ဗျားတို့ခန္ဓာကြီးကလည်းကိုယ်ကိုင်ခန္ဓာလားအနတ္တလားအနတ္တပါဘုရားကိုယ်ထုံများဟုတ်ကဲ့လားဟုတ်ပါဘူးဘုရားကလည်းကူလီပါပဲမထူပါဘူးဒါတော့မှအခုထားတာမကျေနပ်တဲ့နဲ့ဆုံးလိုက်ကွန်းလည်းနဲ့ဆူတောင်းပြီးခရဏဘုရားချင်းချင်းခံရပါလေပါသည်အတော်ဆုံးနေတယ်ဘာဆုတောင်းပြကူလီဆုတောင်းပြမပြည့်ဟာမစိမ့်မှန်နဲ့ဗျာကုလီစုကလွယ်ဆုံးပေါ့ဟုတ်ဘူးလားကုလီစုတော့လွယ်တာပဲရှားပြည့်မှန်တယ်ခင်ဗျာဓမ္မကုလီစုဆိုတာဘုရားတောင်းတာတုံးဆိုတော့ဟောဒီတဏှာကတောင်းတာဟုတ်ကဲ့မဟုတ်ဘုရားတောင်းတဏှာကဘယ်လိုကြောင့်တောင်းတာတုံးဟောဒီမသိလို့တောင်းတာသဘောကျမသိတာဘာလို့မသိတာနှလုံးသားကမမှန်ဘူးနှလုံးသားကမှန်လို့ဒါတော့တောင်းပြစ်တာရင်းနေလားအဲဒီကရှိဘာမှဖြစ်ခြင်းမရသေးတော့ဘာမှမဖြစ်ခြင်းဘူးတော်တော်လေးတော့ပါလာပြီနော်စကြဝဠာမန္တယမအစရှိပြီလို့ဖြစ်ခြင်းလို့ရှိရင်ဖြင့်လူပြေဝန်တို့ကလေးချက်ပြီးကာလဝန်တို့ကြီးခံရပါလို့ဤမှန်ပါပါတပည့်ကြဝန်တို့ကလေးချက်ပြီးတော့တောင်းကောင်းမတောင်းကောင်းစဉ်းစားရအောင်အဲ့ဒါမသိတော့ခင်ဗျားတို့မသိတော့ဩလူပြေတဲ့မျက်ပြင်းချမ်းသာတယ်လို့ရှင်းတယ်မျက်ပြင်းရဲ့ဇမတ်ကြီးချမ်းသာတယ်လို့ရှင်းတာဒီအာယုန်ကြီးတော့မန္ဒီကာရခေါင်းဆောင်နေတယ်ဆိုတော့ဥက္ကမပေါ်ပြီပေါ်ပါပါပေါ်သေးဘူးလားပေါ်ပါပါဘယ်ခေါင်းဆောင်နေတယ်အာယုန်ကြီးတော့မန္ဒီကနှလုံးသားမှားပြီခင်ဗျားတို့ဆရာရှိနေတော့ပြီနှလုံးသားမှားလိုက်တယ်ဥက္ကမဝယ်ရှိတော့မှာဆရာရှိမှာတခါလေလူစည်းစိမ်နဲ့ရှိရင်ညီမကြီးလေးနိဗ္ဗာန်မြတ်မြတ်စာကြာရင်ရင်ခံစားရည်ဆိုတော့ဩတဲ့ပင်နေရာမှားတာကတော့ခင်ဗျားတို့ကိစ္စမရှိဘူးသူတော်ကောင်းရှိသွားမှာတယ်မဆွတော့ဘူးလားဘယ်နည်းနဲ့မှားလို့ရှိရင်တော့ကိုယ့်ဘယ်မှားနေတာလူမသိသူမသိဆန္ဒရင်းမရှိပါဘူးအခုအတူရှိတဲ့ကိုယ်တော်ကြီးရှိမှာသာဒီကိုယ်တော်ကြီးယုံမုန်းတာကိုခင်ဗျားတို့အကျဉ်းအာမဆွတောင်းနေတာလည်းတော့မတူဘူးလားတူပါဘူးအမှန်ဆိုရနေတဲ့အတိပဲပေါ်ကလားအဲ့ဒါဘယ်လိုလက်သက်ရှာကြအောင်အာယောနိကမနသိကာရကအယောင်ကောင်ကနှလုံးနဲ့မှားပြီနှလုံးနဲ့မှားတော့မသိဘူးမသိတော့တောင်းရတောင်းတဲ့ဒီခန္ဓာကြီးကိုရတယ်ဆိုတာသဘောကျအဲ့တော့အခုတောင်းမှခန္ဓာဒဏ်ရာကြီးခန္ဓာကြီးဖမ်းရတာကျက်စီမင်္ဂလာမရှိဘဲနဲ့နေရသိရသားနဲ့ဒုက္ခမအောင်နောက်ခန္ဓာတောင်းမယ်ဆိုလို့ရှိရင်ဖြင့်ဒီတဲ့အယူတော့ရှားမတွေ့တော့ဘူးဗျာဟုတ်ပါပါဘုရားသဘောပါကြဒါကလက်ရှိခန္ဓာကြီးခင်ဗျားတို့သေးသေးချာချာစဉ်းစားကြည့်ကြပါလားတဲ့ဘယ်လိုထားလို့မှကောင်းတဲ့ခန္ဓာလို့ဆိုရရဲ့ညာအိယာဘုမမွေရမျိုးမျိုးချုံရမျိုးမျိုးနဲ့ထားတဲ့တည်းကနေပြီးဒီကံက
ဘူးဟုတ်တာမဟုတ်ဘူးလားဟုတ်ပါဘူးဒီပြန်ပြီလေအဲ့ပြန်ပြီလေဇောင်းခွာအောင်လေဟုတ်လားဟိုကလင်းဝင်လေဒီဘက်လင်းဝင်လေနဲ့ဟာဒီသူ့ထမ်းတာတဲ့ပုဂ္ဂိုလ်အဖြစ်သူ့ကိစ္စပဲလုပ်နေရတယ်နဲ့ဥက္ကမောင်ပြီးသေးရဲ့ပြီးပါဘူးခင်ဗျသဘောကျ။အဲ့ဒါဘာတန်ရက်တင်နေတာလို့ဆိုတော့ဟောဒီကအာယောနိကမနတိကာရိုက်တန်ရက်တင်။ရှင်းမလား။ဘာတန်ရက်တင်နေတာလဲ။နှလုံးသားမှားနေတာ။နောက်ဘဝကနှလုံးသားမှားခဲ့တာ။ဒီဘဝနဲ့ခင်ဗျားတို့ကဘုရားရှိခိုးမှားအောင်မယ်ဆိုတော့အတော်ဆိုးတယ်။ဆိုးပါဘူး။မဆိုးဘူးလား။ဆိုးပါဘူး။ဘုရားမှာဘယ်ရှိသွားမှားလိမ့်မယ်ဘုရားရှိမှာသွားမှားပါဗျာဘုရားရှိမှာသွားမှားတယ်ဆိုတော့ဘုရားကလည်းသူပြောချာခင်ဗျားတို့ချက်ချက်တရိဌာနထားမှာဓလူဘဝနတ်ဘဝဗြဟ္မာဘဝဟိုတဲ့ငါမျက်စိတပိတ်လောက်တန်းတခါမှဗဇက်ချင်းမှာကောင်းနေလို့မရှိမှန်းဘူးတဲ့မျက်စိတမိတ်တောင်မရှိမှန်းဘူးတဲ့အင်္ဂုတ္တဘာလိတော်မှာလာရနော်မျက်စိတမိတ်ဘဝကိုငါရန်မချင်းမူရဘူးကွာဘုရားပြတဲ့နေရာချပါလေလုံးဝမပြောဘူးပြောတာပါပဲသဘောကျလားဒါန်ကိုယ်တော်ကမပြောဘူးမဲ့တတိယတို့ကအရွက်တိုက်တောင်းအောင်ဒီလိုကမရဘူးလားရပါလားကိုယ်တော်ကတော့မပြောဘူးပြောလေခင်ဗျားတို့ကပြောကြတော့အရွက်တိုက်တောင်းအောင်ဆိုတော့အမသမညာလေးတွေမဟုတ်ဘူးဒေဝရမျိုးတွေဖြစ်နေတယ်ရှင်းမလားအမှန်ဆိုရတယ်ဆိုတော့ပေါ်လားပေါ်ပါဘူး။အဲဒါဖြင့်ဓမ္မတို့ဘယ်နဲ့ကြောင့်ဒီအယောဒိတ်ကဒါပါလိမ့်မလဲလို့မေးလို့ရှင်းရှင်းအယောဒိတ်ကတော့တဏှာဘူးလေ။ဒီတဏှာဘယ်နဲ့ကြောင့်မသိလို့ဖြစ်အယောဒိတ်ကမသိပါဘူးလို့မသိဘူး။ဘာလို့လဲမားတာနဲ့မသိတာလဲ။ပေါ်ပါလားဒါဖြင့်ခင်ဗျားတို့သတ္တမယာတို့နှလုံးမားတဲ့မျိုးပေါ်မှာမသိတဲ့အဝိဇ္ဇာမျိုးတွေဆက်ပြီးတဏှာရေလောင်းလို့ခန္ဓာပင်ကြီးပေါက်လာခဲ့တယ်။တပည့်ကြာခန္ဓာပင်ပဲခန္ဓာပင်ကဘယ်နဲ့ကြောင့်ဖြစ်ပေါ်လာတယ်ဆိုတဏှာကြီးကတည်းလောင်းတာလောင်းတာပေါ့ကြာအချိန်ချင်းဖြစ်ရပါလေဆိုတော့ဘယ်လောက်လောင်းလို့냐တပည့်ကြာအချိန်ချင်းဖြစ်ရပါလေဆိုတော့တဏှာကြီးဘယ်နှခါလောင်းရဘယ်နဲ့ကြောင့်တော့လောင်းရပါလေမလို့ဆိုတော့အမျိုးကြီးမမြင်လို့လေအဝိဇ္ဇာကြောင့်တပည့်ကြာဘယ်နဲ့ကြောင့်မင်းငမြင်လို့ဆိုတော့ပါပါလေအဝိဇ္ဇာပဲဆိုတော့သိကြပါလားဘယ်နဲ့ကြောင့်ဒီအဝိဇ္ဇာလဲသုံးလုံးကပြည့်နေပါလေမလို့ဆိုတော့အိုးနှလုံးလုံးကမှားခဲ့ပြီနှလုံးလုံးကမှားခဲ့တပည့်ကြာဒါဖြင့်ဒီယူလည်းယူပြန်မမြင်လားမမြင်ပါဟုတ်ကြတယ်ကတော့ဒီကအာယံယောမနီကရကအယူအဝိဇ္ဇာကမမြင်လားတဏှာကရမ်းပြီးဒီကလာလိုချင်တာရန်လုံးခြင်းတဲ့အတွက်မဟုတ်တဲ့ခန္ဓာကြီးရနေတယ်ဆိုတာတပန်နေရာလုံးမဟုတ်လားဒါဖြင့်ဓမ္မတော့ဘာပြင်မှအပြင်အရှိရမယ်ဆိုတာကိုပေါ်ရကျုပ်ကတော့ဘာပြင်မှနှလုံးကပန်းမှုကိုနှလုံးကမှန်မှုပြင်ရဆိုတော့ရှင်းပြီနော်ကျုပ်ကတော့ဘာပြင်မှခင်ဗျာနှလုံးကပန်းမှုနှလုံးကပန်းမှုအဲနှလုံးကမှန်ပြင်လိုက်လို့ရှင်အဝိဇ္ဇာချုပ်တဏှာချုပ်ခန္ဓာချုပ်ရှင်းမလားနှလုံးနဲ့မှန်လို့ရှင်သဘောပါကြ gain ဒါဖြင့်ဓမ္မတို့ကိုအကြောင်းဖြင့်တသံနေရာလုံးကလည်းသိခဲ့ပါပြီမသိကြသေးဘူးလားအင်းဗာနဲ့ဒီလာခဲ့တာကြောင့်နှလုံးနဲ့မှန်နှလုံးနဲ့မှန်ပြီးပါတော့မသိတာအုပ်ချုပ်မသိတာမသိတဲ့မျိုးတွေဆိုင်မသိတဲ့မျိုးတွေဆိုင်ပြီးဒီကလာသနာယီကြီးလောင်းဘာရီအပင်ပေါက်လာပါလေ။အင်းခန္ဓာပင်ကဘာသိဆုံးဖတ်တယ်။အင်းဒီကမင်းရင်းပေါက်လာတော့ဒီခန္ဓာပင်ကြီးဒီနောက်ခန္ဓာပင်ပေါက်ခြင်းနဲ့ဒနာရီတောကရီပရိဒီဝရီဘာမလာဘူး။ဒါဖြင့်ဒီစိတ်ပင်ကြီးကပေါက်ပြီးစိတ်မျိုးစိတ်တွေကြကြာကန်နေပြန်ပေါက်ပေါက်ရကန်နေပြီးကလည်းသီးပြန်ပေါက်မြန်ပေါက်နေတော့စွတ်တော့မှာဖြင့်အစိတ်ဆက်ပြတ်ချင်ရှိသေးရဲ့လား။ပေါ်ကြပါလား။ဒါဖြင့်ဃာရမတို့အရင်ကြရတရားတော့ဖြင့်ဆမောင်းတွေ့ပါပြီဗျာမှန်ပါပါဗျာဟဲ့ဥပါဝင်ကဘယ်အပြင်းညမလို့အဲနှလုံးသားမှမှုကိုနှလုံးသားမှမှုလို့ရတော့မယ်တရားဓမ္မတို့ရှင်းပြီနော်ဘာပြင်းညနှလုံးသားမှုကိုမှမှုပြင်းရမှာအဲနှလုံးသားမှားတာကိုနှလုံးသားမှမှုပြင်းရလိမ့်မယ်ဆိုတော့ဒီအရမ်းမလေးဒီတလုံးနဲ့ပြန်လိုက်ကြနဲ့အဝိဇ္ဇာလည်းချုပ်တော့လို့ဆိုဖို့မလို့သနာလည်းချုပ်တော့လို့ခန္ဓာလည်းရုပ်သိမ်းတော့လို့အဲဒါဖြင့်အရင်ကြကြ
ဒီကလေးကိုပိုင်ဖို့ပဲရေးကြည့်တော့တယ်ဆိုတာကတော့အားပြောပါရည်ပြန်ပေါ်လေးလားကဲဒါပြန်စိတ်ချလိုက်ချပဲနှောင်းနဲ့မှန်တဲ့နည်းကိုခင်ဗျားတို့ဟောတော့မယ်နော်နှလုံးနဲ့မှန်မယ်ဆိုတော့နှလုံးနဲ့မှန်အောင်ခင်ဗျားတို့မနေ့ကဝတ္ထုကိုပြန်ပြီးကြတာနှလုံးနဲ့မှန်နေလို့ဒုက္ခမြာမကြားနေတဲ့ဥစ္စာနှလုံးနဲ့မှန်အောင်လောက်ကြအောင်လို့ဆိုတော့ဒကာဓမ္မတွေလည်းကိုယ်တဏ္ဏဖြစ်စဉ်လေးကိုပြည့်အောင်လောက်ကြအောင်လို့နော်ကိုယ်တဏ္ဏဖြစ်စဉ်ကိုကိုယ်မသိရင်နှောင်းနှောင်းမှားပါလေ။ဒါကြောင့်ဒကာဓမ္မတို့အိမ်မှာခင်ဗျားတို့ဒီကနေ့ပြန်ပြီးတွေးတော့ပေါ့ခင်ဗျားတို့အတွင်းပစ္စည်းလေးထားတဲ့နေရာကိုပြန်ပြီးဒီကလာတွေးလိုက်တဲ့အခါဒီနေရာလေးကတော့ပြဏနာရှိသွားပြီဆိုတော့ဒီကမနောရှင်နဲ့ဘုမအတန်းပစ္စည်းချားတဲ့မြင်တော့မြင်ရတာကိုဓမ္မယုံနဲ့သွားတိုက်ဓမ္မယုံနဲ့သွားတိုက်တော့ဩယေရှိအားပေးရမှာဒါလေးတော့ဥဇမင်းသားလေးရှိသေးတာပဲဆိုတော့ဝန်တာလုံးကြီးကဒီမှာပေါ်တယ်မပေါ်ဘူးလားပေါ်ပါဘူးဝန်တာရဲ့စိတ်ကလေးရပေါ်ဗျာဒီကမနောရှင်နဲ့ဘုမကိုဥဇမင်းသားထားတဲ့ပစ္စည်းလေးနဲ့ဒီကနေတွေးလိုက်တာနော်တွေးလိုက်တော့ဒီကနေဒီကတော့မှန်းလိုက်တော့သွေးစိတ်ကလေးမပေါ်ဘူးလေ။အဲဒါဓမ္မယုံဒီကမနောအခြေနှစ်ခုတိုက်မိတာနဲ့သွေးစိတ်ကလေးပေါ်တယ်။ဒါသွေးစိတ်ငါရကဓမ္မ။သွေးစိတ်ကလေးပေါ်တော့ဒကာဓမ္မတွေကအင်းဒါလေးကြည့်တယ်သွေးစိတ်ကလေးပေါ်တဲ့အခါကြလို့ရှင်ဒီရင်သွေးစိတ်ကလေးကသူကြီးပေါ်တာမဟုတ်ဝေဒနာသင်ညာသင်္ခါရနဲ့တော့နမခန္ဓာလေးပါပေါ်တာပေါ့ဗျာ။မပေါ်ဘူးလား။အင်းသွေးစိတ်ကလေးဘောရာနမခန္ဓာဘယ်နှပါးပါလဲ၄ပါးပါဒါနဲ့ခန္ဓာ၄ပါးပေါ်ပါခန္ဓာ၄ပါးပင်မှာပေါ်ပါတဲ့တုံးဆိုတော့ဟာရယဝတ္ထုပေါ်မှာသွားပေါ်ဘုန်းနဲ့ဟာရယဝတ္ထုပေါ်မှာသွားပေါ်တယ်ဆိုတော့သဘောကျ၄ပါးပါဟောတယ်ရင်ဘုန်းနဲ့မှာခန္ဓာ၅ပါးပေါ်ရောပေါ်နေနမခန္ဓာကအင်းဟာရယဝတ္ထုဒီဘက်ခန္ဓာကပေါင်းလိုက်တော့၄ပါးဩဒီခန္ဓာ၅ပါးဒကာရမတို့အရင်ကပါရလာခုမှပဲတွေးလိုက်တဲ့နဲ့ပေါ်လာတာ။ဩဒီကဏ္ဍငါးပါးဟောင်းလို့သိလာလို့မေးချက်ကံ။အသက်ကဏ္ဍငါးပါးဆိုတာသိကြပါလား။အင်းအသက်ကဏ္ဍငါးပါးဒီကဲငါလားသူလားပုဂ္ဂိုလ်လားတတ်တော်ယောက်ျားတွေလားမိန်းမတွေလားစဉ်းစားကံ။ဘာလို့နော်။ဒီကံပါရဲကအင်းဓမ္မကံရဲ့ကဏ္ဍငါးပါးဆိုတဲ့ဓမ္မပေါ်တာပဲ။သဘောကျ။ကောင်းပြီဒါဖြင့်တွေ့တဲ့အခါကြားလိုက်ရှင်တွေ့လုံးပြီးတော့ဝေဒနာပညာသင်္ခါရနဲ့ဖြစ်တော့ဝေဒနာဖြစ်เสียတဏှာလိုက်တာပေါ့ဗျာဟုတ်လားတဏှာနဲ့စိတ်တွေကလည်းစိတ်ဝန်းမသာဘူးလားအဲဒီဟာလေးတော့ပြန်ဘယ်ကိစ္စချင်းကြောင့်ဒီထုတ်တော်မဖြစ်ဘူးဥပါဒါကလာခဲ့တယ်မလာဘူးလားဒါကြောင့်ငုံဆိုတော့ခင်ဗျားတို့ကကိုယ်စမင်းသက်ထားတဲ့ထုတ်ကိုဗျာရင်းကြီးကလားခင်ဗျားရှိဘယ်ချာဘယ်ချင်းပြမတော့မှာတော့အမနာအိုမမစားနိုင်မှဒီဥစ္စာဝယ်မပြတော့မစားနိုင်မှရှင်းပြီလားမစားနိုင်တော့ဘူးဆိုလို့ရှိမှတိတ်မယ်ကိုဟောမစားနိုင်မှကောင်းတော့ဘာကြီးရှိသေးတော့ရှိကောရှိသေးရလားအဲ့ဒါတရားတော်မတွေဘုန်းကြီးကခဏခဏဥစ္စာမောင်းသတိပေးတယ်မှန်ပါပါဘုရားအခုအိုမရှားနေတဲ့ပစ္စည်းမှ90ကျော်50ကျော်မှရှားနေတဲ့ပစ္စည်းကဘာလို့ခေါ်တော့ဩရစာကိုအခုအသက်ဘလောက်ရှိသလဲ။နေမနစေကြ။ဘုဒ္ဓတန်နိုင်ကိုဖြေရမှာပေါ့လေ။70ကျော်ပြည့်70 90ကျော်ဖြင့်ဟာဒါအပြူပဲလားလို့မေးကြည့်။ဒါလည်းဩရပါဘူး။ဆက်စားပါလားလို့ဆိုတော့ဘယ်နဲ့မဟုတ်ဘူးလို့။ဆိုတော့ကိုယ်ကိုယ်မှဩရပြူတယ်ဆိုတာမသိတော့တရားဓမ္မတို့ရှေ့မကပ်ဘူးလားတော့ပြောအဲ့ဒီကျတော့ဩဖြုတ်ပြီးရှေ့ခက်ရှိသွားတုံးဩရဖြုတ်လိုက်တယ်မဖြုတ်ဘူးလားရှေ့ခက်မှဆိုးလို့ပြောဥက္ကမောင်ရှားအယုံမရှိတော့လက်ကြည့်တာပါဗျာသဘောပါကြဒါပြန်တရားဓမ္မတို့ဒါလေးရှိနေတော့ရှိနေတိုင်းတဏှာကပန်းနေတယ်တဏှာခင်းနော်ဥပါဒဏ်လေးရတဲ့ဒါလေးကိုပြန်ရှိမခံနိုင်ဘူးဆိုပြီးကာလရကိစ္စမျိုးကြုံကြုံဥပါဒဏ်ကမဆွဲလာမလားအင်းကာယကံဝစီကံနဲ့ဒါလေးကိုဖြင့်တဲ့ကာယကံနဲ့လဲအင်းဒီဟာလေးကာယကံနဲ့လဲသွားကြည့်တတ်တာလေးဗာလေးကာယကံနဲ့သွားဖွင့်လိုက်ဝစီကံနဲ့လဲဒါလေးဟာရှိသားပဲမနောကံနဲ့လဲစိတ်ထဲကဒီဟာလေးရှိနေပူဇော်မလို့ပါဘူး
ဒီရတာမလို့တဲ့ခန္ဓာကတော့တိတ်မဟုတ်တော့ဘူးခန္ဓာဟုတ်သေးရဲ့လားဟုတ်ပါဘူးဥပါခန္ဓာဟုတ်သေးရဲ့လားမဟုတ်တော့ဘူးလေမဟုတ်ပေမဲ့လည်းခင်ဗျားတို့ဒီဥစ္စာဒီဖြစ်ပြန်တိုင်းတော့ဖြစ်နေတယ်ဆိုတာကသဘောကျအဲဒီကဖြင့်ဘုရားပြောကြတာကတော့ဓရမတွေကတံခါးကလည်းပေါအောင်လို့ပါသင်္ကေတော့ပထမကျိုးလုံးပေါ့ဒီလုံးပေါ်လာလည်းပုဂ္ဂိုလ်တ attva ဟုတ်ကြလားဟုတ်ပါဘူး။ဟောဓမ္မသမီးဒီလိုလုံးချုပ်သွားပြီးဒီကာလဒကာရမတို့တာယာရံပေါ်ဘူးလားဟုတ်ပါဘူး။အဲဝိညာဉ်ပစ္စယတဏှာပေါ်တော့နော်။အင်းတာယာရာလေးချုပ်သွားပြီးခလာတဏှာပစ္စယဘာပေါ်တော့ဥပါရံပေါ်တယ်ဆိုတော့ဩန္တာပရမတ္ထဓမ္မတွေပေါ်နေတာပဲ။ဟုတ်ပါဘူး။အင်းတို့ပရမဒုက္ခရောက်သွားတဲ့နေရာဒုက္ခပြည်ဒုက္ခချုပ်သွားတယ်ဒုတိယဒုက္ခပြည်ဒုက္ခချုပ်တာပေါ်ပြန်လာတယ်။တတိယဒုက္ခပြည်မဲ့နေရာမပေါ်လာဘူးလား။ဥပါရံလည်းချုပ်သွားတာပဲတရားဓမ္မတို့။အရင်ချုပ်သွားတာသူလည်းဒုက္ခဒုက္ခမျိုးဒုက္ခချုပ်သွားတာပဲပြောသွားတာပဲ။သဘောကျ။အဲကာယကံဝစီကံအောင်မလာဘူးလား။ဒီကံနေလဲကံပြုတ်ပြီးပါဖြစ်သွားပြန်လား။အဲကမ္မဘဝပြည့်စရာဇာတိလာကံနဲ့ပေတိရှားမဲ့နဲ့ဇာတိလာကံနဲ့ဇာတိဖြစ်ပြီးတော့ဇာတိချုပ်သွားတာပဲပြီးတော့ဇရာလာတာပဲမလာဘူးလား။အင်းဒါဖြင့်ပုဂ္ဂိုလ်တရားတွေဒီထက်ပါသေးတယ်။ဒီလေဘူဝေဒနာတဏ္ဏဥပါဒံကံသာတိသရာမရဏဟုတ်လား။ဒါဖြင့်ပရိစ္ဆေသမုပ္ပါဒရားတွေသာရှိပါလား။မှန်ပါပါဗျာ။ဗာတရားတွေသာရှိပါလား။အဲပရိစ္ဆေသမုပ္ပါဒရားတွေသာရှိတယ်။သုတိဓမ္မပြီးတော့ကိုပရိစ္ဆေဓမ္မလာတာ။မှန်ပါပါ။သဘောကျလား။ရှင်းကြလား။ရှင်းပါဗျာ။ဒါဖြင့်ဒဂရမတွေတဏ္ဍဘယ်ချိန်မှာပါဖြစ်ဖြစ်ပရိစ္ဆေသမုပ္ပါဓမ္မတွေပဲဖြစ်တယ်မှန်ပါပါဘယ်လိုဆုံးရချက်လဲမှန်ပါပါနှလုံးနဲ့မှန်ပြီတဲ့နှလုံးနဲ့မှန်ပြီဒဂရမတွေနှလုံးနဲ့မှန်တော့မှန်တော့ဆိုတော့ပရမဖြစ်သွားလဲခဏကအာယုံနဲ့ဒီဘဝင်ကြီးနဲ့တက်ပြီးအာယုံသွားတော့ဖြစ်တဲ့အဲဒါမနောစိတ်တစ်မျိုးပဲသဘောကျပုဂ္ဂိုလ်ကတော့ဟုတ်ကြလားမှန်ပါပါငါသာဆုံးတော်ပြီးလိုချင်တာလေးကပြန်တော့လဲမင်းကနာရရပြန်တော့လေလက္ခဏာဓမ္မတစ်မျိုးပဲပုဂ္ဂိုလ်တော်ဟုတ်ကြလားအဲခန္ဓာဓမ္မရုပ်တော်ပြီးဥပါဒဏ်ဓမ္မလာပြန်တော့ဗောဓဂာဓမ္မပုဂ္ဂိုလ်တော်ဟုတ်ကြလားဓမ္မတစ်မျိုးလာတာပဲဓမ္မကြီးချက်မလာဘူးလားအဲဒါဖြင့်သုတိပေးကြပါစို့ကံဖြစ်ပြီးသေးသေးရကနေသေးတဲ့သုတိသုတိဓမ္မပေါ်မှာသုတိဓမ္မပြီးဘာဓမ္မလာတော့ပရိသေဓမ္မလာတယ်ဒီပြန်ပါလာရဲ့ရှိသေးတယ်ဒါပြန်တရားတော်တို့ပန္နာ၌ပုဂ္ဂိုလ်တ attva ပါရလားမပါဘူးဆိုတော့သိကြတာကသိပါပါဘုရားဒါတွေကခဏခဏပေါ်လေးရှိပါလေဒါပြိစ္ဆာသမုပ္ပါဒ်ဓမ္မတွေကပေါ်လေးရှိတယ်ဆိုတာသဘောကျဒါပြန်ဘယ်ချိန်ကြည့်လိုက်ကြည့်လိုက်ဒီဓမ္မဖြစ်ပြီးဒီဓမ္မရှုပ်တာပဲတွေ့မှာသူကမှပါတွေ့မှာဒီဓမ္မအဲတခုဓမ္မပေါ်တခုဓမ္မရှုပ်ပေါ်ဗျာဒါပဲဒါတွေတော့လည်းနေတော့မယ်ဆိုတာမသေးကြဘူးလားဒါရင်ဒါဖြင့်မနေ့ကအမှုရာဒမှာဒိဋ္ဌိတွေကဘယ်နဲ့မေးတော့သတ္တဝါသေးလို့ရှင်ဖြစ်သေးသလားလို့မေးတယ်နော်လေးခွန်းမနေ့ကမှတ်မိကြပါလားသတ္တဝါသေးရင်ဖြစ်သေးသလားလို့မေးတယ်ကိုင်းကြရတော့ငါဒီရှင်သတ္တဝါမျိုးပါရတယ်သတ္တဝါမှပါပဲနဲ့ပြန်ဖြစ်သေးသလားဆိုတာကောရှင်းပြမလို့ဘုရားတ attva ဒီဆုံးမပါဘူးဘုရားမောင်ခရမ်းမနာရဘူးမှန်ပါဘူးတ attva သိရင်ဖြစ်သေးသလားလို့မေးလို့ရှင်မနဲ့ဆုံးရှင်းပြမလို့ဘုရားမရှိဘူးဒီရင်ဓမ္မတွေဖြစ်နေတယ်ဘုရားဓမ္မဆိုရင်ဓမ္မဖြစ်တာပဲရှိတယ်တ attva ပါရဲ့လားမှန်ပါဘူးအဲတ attva မပါဘူးဆိုတော့ဓမ္မဆိုရင်ဓမ္မဖြစ်တာပဲရှိနေတာသိကြနေတော့ကြောင့်တ attva သိရင်ဖြစ်သေးသလားလို့မေးတော့ခင်ဗျားတို့ဒကာရမတွေကတော့ပြင်သတ္တဝါကိုဗျာတိတို့ခန္ဓာကိုယ်နဲ့ပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမကိုမရှိပါဘူးဓမ္မပြည့်ရဓမ္မပြည့်နေကြပဲရှိမှန်ပါပါပြင်ပါရှိသေးတာဆိုတော့ဩနာတိကဖြစ်မှာတော့ဆိုတာလာကြလို့ဒီကငါလည်းပါရမှန်ပါပါငါမရှိလို့နာတိရောမှန်ပါပါဘာဖြစ်မှာတော့လာကြလို့ဒီဘာလို့တော့ငါလည်းမရှိဘူးငါလည်းသိကြမရှိဘူးငါလည်းဖြစ်တာဒီထဲမှာလည်းကိုယ့်အကူမပါဘူးပါရရလားသူဒီဒီပြိတ္တိလာတော့ရှိတာပဲမိကမရသေးရင်နော်ရုပ်ကိုယ်သတ္တဝါဖြစ်တာပါရရလားကောင်းနေရာဓမ္မတွေရှင်းမလားကောင်းပြီဒါပြန်သတ္တဝါသိရင်ဖြစ်သေးသလားလို့မေးရင်ဒကာဓမ္မတွေကဘယ်နဲ့ဖြစ်ပြလဲအဲ့ဒီတော့များတယ်အစ
သတ်ရှိနေတယ်ပေါ့ဗျာ။သုံးတော့ကြရတယ်တဲ့အသတ်ရှိပြီဖြင့်ပြောလိုက်ကြ။ပြောရင်ပြောညာတယ်အဲ့ဒါခင်ဗျားတို့ပြောရင်မျှတာမှရှင်းရှင်းမရှိဘူးလို့ဆုံးဖြတ်ပြချင်ပါဗျာ။သမုဒိဉာဏ်မှာရှင်းရတယ်ပရမတ်တကယ်ရှိတဲ့ဉာဏ်မှာတကယ်ရှိပါရဲ့လားရှိပါဘူးအဲဒီလိုမှတ်ထားလိုက်တော့မှအေးတော့တယ်ဆိုတော့မှတ်တာနမောတကယ်ရှိတဲ့ခြင်းနဲ့မက်ဖို့ကမ်းမှမှာဆိုလို့နော်တကယ်တော့ပါကြပါပါပါဒါမျိုးဒါဖြင့်ဒကာဓမ္မရေသနာမှာတပံများအောင်ပြက်လာတယ်လေယောက်ျားမင်းကပါကြလားဓမ္မတွေပဲဆက်ပြီးတန်းလာတာပဲလားအင်းဒီဘုရားမှာလည်းဘာတွေများဖြစ်နေရပါလိမ့်အဲတကူဓမ္မအဖြစ်တကူဓမ္မကချုပ်အရင်ကမှာကရှုံးနောက်ကမှာကဖြစ်အရင်ကမှာကချုပ်နောက်ကမှာကဖြစ်ဥက္ကမံဓာရီလည်းနေမှာပဲဒီမှာပါရှိသေးတယ်ရှိပါဘူးအဲ့ဒီလိုအနုရာကကိုဒိဋ္ဌိကမေးတဲ့အခါကျတော့သတ္တဝါတည်ရင်ဖြစ်သေးသလားလို့မေးတယ်မဖြစ်တော့ဘူးလားဖြစ်ရှိတယ်လည်းမဖြစ်ရှိတယ်လည်းလားမဖြစ်တော့ဘူးအဲ့ဒီတခါကလေးဖြစ်တတ်တယ်ဆိုတဲ့သဘောမျိုးလားလို့မေးတော့အနုရာကမနေ့ကဘုရားဒီလိုအယူမယူဘူးလို့ဖြေလိုက်ဘူးလားရှိပါဘူးလေလေပင်ကသူသူညာနဲ့သူဖြေတာတော့ခရီးဒီလိုအယူမယူဘူးဆိုတာလေးလောက်သာသူရှင်းနိုင်တယ်နော်သူညာနဲ့သူရှင်းပြီးခုလိုတရားဓမ္မတွေလိုရှင်းဖြေတာဟုတ်ကဲ့လားဟုတ်ပါဘူးဘုရားကိုယ်ရင်ရှင်းတာလေဆွနိုင်ရလားဟုတ်ပါဘူးအဲခရီးကဒီလိုမဖြေဘူးလို့သူကပြောလိုက်နောက်ကသူစိတ်ထဲမှာခရီးဒီလိုမဖြေဘူးပြေးလိုက်တော့ဒိဋ္ဌိတွေကဘယ်နဲ့ပြောသွားတော့ဒီဦးဒီကိုယ်တော်အနုရတဆိုတဲ့ကိုယ်တော်ဟာဒီမှာခရီးရှိသေးတာဘာမှပြီးသေးတာမဟုတ်ဖဲအဲဒီကဲသူဝါကြီးနေမဲ့ဆံကုန်ကြီးလေးလေးကြီးတာပဲသူလကားလူတွေကပဲသူပြန်သွားကြ။ဒိဋ္ဌိကမေးပြီးပြန်သွားကြနော်။ပြန်သွားပြီးနောက်တခါလဲသူ့တံတရားဝင်လာတယ်။ဝိသိကဝင်လာ။ဩတတ္တဝသင်ဖြစ်သေးလားမဖြစ်တော့ဘူးလား။နောက်ကြီးတဲ့များပိုးလွန်ပြီးတဲ့ကလည်းဆက်နဲ့မေးမယ်ဆိုငါတော့ခက်ကြီးပဲ။ဟောသူကိုယ်တိုင်ပဲဝိသိကလာတယ်။မှန်ပါဗျာ။ဘယ်သူဝိသိကိစ္စကိုဘုန်းကြီးရှင်းပြရမလဲ။ဒဂရမတို့သူဒိဋ္ဌိနဲ့သူဝိဇိကိစ္စရှင်းပြရမယ်နော်တတ္တဝါရှိနေသလားဟောသူ့လားပေါ့မှန်ပါပါဗျာတတ္တဝါပြင်နိဗ္ဗာန်တတ္တဝါပဲသွားသလားမှန်ပါပါဒါသူ့မှာကိုယ်တန်ရဲ့ရှိမှန်ပါပါဒါရင်ဒဂရမတို့လည်းယခုဟောတဲ့ပုဂ္ဂိုလ်ကမရှင်းတော့သူ့မှာဖြစ်နေတာဟမ်မှန်ပါပါတတ္တဝါရှိနေသလားတစ်ချက်လားနော်ဝိဇိကိစ္စမလားဘူးလားမှန်ပါပါတတ္တဝါပဲသိပြီးနိဗ္ဗာန်သွားလေသလားဘာလာတော့ညာဝိဇိကိစ္စရှိရင်ဥက္ကမောင်ကမနေရမနာလို့ဒိဋ္ဌိရှိတယ်လို့မှတ်လာပါဘူး။ဝိဇိကိစ္စရှိရင်ဒိဋ္ဌိရှိပါဘူး။ဒါရင်ဒါဖြင့်တရားဓမ္မတွေခင်ဗျားတို့မှအခုရှင်းပြကြတော့သတ္တဝါပဲရှိရလား။အဲသတ္တဝါမရှိဘူးဆိုတာသိတဲ့ရင်ဒိဋ္ဌိကလည်းပြုတ်နေပြီ။ဝိဇိကိစ္စတော့ဒိဋ္ဌိရဲ့ဒုက္ခပဲ။မှန်ပါပါ။ရှင်းမလား။ရှင်းပါဘူး။ကောင်းပြီ။ဒါနဲ့ပဲသူစိတ်ထဲမှာအနုရာရမှာတန်မြတ်ရှိပြီးဒီကရအောင်ဘုရားရှင်ကိုရမကြီးတော့မေးဦးမှာပဲဒိဋ္ဌိတွေကဒီတဲ့ပုံမမင်းငါလည်းမဖြေတတ်တော့ဘူးမဖြေတတ်တဲ့ပြင်မကိုရမ်းဖြေလိုက်လို့ရှိရင်ဘုရားလိုကြမှာမဟုတ်ဘုရားဆွဆွဲတဲ့အိဗေရောက်မှာမှန်ပါပါဆိုတော့အာရမေကရမတဲ့အစင်းဆိုသူကိုရမကြီးဆာမပြုတ်ဘူးမှန်ပါပါဘယ်လိုတော့မပြုတ်တာမှန်ပါပါအနုရာရသူကိုရမကြီးဆာမပြုတ်ဘူးဒိဋ္ဌိမပြုတ်ဘူးမှန်ပါပါရှင်းမလားရှင်းပါပါအဲ့ဒီကတော့မပြုတ်ဖဲနေတော့သူဟာသောသတိကြီးရမှာခရားကြောင်းတာနဲ့ဝေဒာလိပြီးမှကပ်ပြီးတယ်မှန်ပါပါဝိပဿနာအလုပ်လုပ်နေတဲ့ပုဂ္ဂိုလ်ရဲ့အဖြစ်ပါပဲဖြစ်ပျက်တယ်လည်းမြင်ပါတယ်မက်ကုန်မရဘူးမက်လာမရဘူးတဲ့ကွာမှန်ပါပါဒါကြောင့်မရတယ်ဆိုတာခင်ဗျားတို့ဖြေသွက်ပြီမှန်ပါပါသိသေးဘူးလားကျုပ်ကလည်းဘာကြောင့်လဲဒိဋ္ဌိကမပြုတ်တဲ့ဒိဋ္ဌိကရောပြုတ်ပါဘာဖြစ်ဒိဋ္ဌိဝိသေစာမပြုတ်တဲ့ပုဂ္ဂိုလ်အာထုံနေလို့မရတာသဘောကြကြဘာရောက်ပါလိမ့်မယ်အဲဒါဖြင့်ခင်ဗျားတို့အာသုမှုနဲ့ဒိဋ္ဌိဝိသေစာဖြုတ်မှုကိုဒကာဓမ္မတို့ဘုရုရှိထားရဲ့ဘုရုနောက်ထားရမယ်ဆိုတာဝေဘာညာသူ့ကိုအရှိထားရမယ်ပါပါပြီးတော့မှပြည့်ပြည့်ရှိမှုကိုနောက်ထားရမယ်ဆိုတာဒကာဓမ္မတွေလေးစားဆိုတာမှတ်လိုက်သဘောကြကိုင်းလာပြန်ဖြစ်ပြရင်ရှိမလားပရိစ္ဆေမုပ္ပါနားလည်အောင်အရင်လုပ်မလားဒါနားလည်အောင်လုပ်မှခொနဲ့ပုဂ္ဂိုလ်တ attva ပြောက်သွားတာပြောက်ဘူးလားပြောက်ပါဘူးသဘောပါပြီနော်ဒါဖြင့်အနိစ္စဒုက္ခအရင်လုပ်မလားပရိစ္ဆေမုပ္ပါကိုရှင်းအောင်လုပ်မလားအဲမမကြောင့်ဒါရှင်းအောင်လုပ်ရပါလိမ့်မလို့ဆိုတော့အိုးသူ့မသိရင်ဒိဋ္ဌိဝိသေစာပြုတ်ကုန်မပြုတ်ဘူးဘယ်လိုပဲဖြစ်တဲ့ဖြစ်တာတွေမြင်နေနေဥပါဒဏ်ပူပဲမှန်ပါပါရင်းမိလားကောင်းမိတာဖြင့်ဓမ္မတို့
အနိစ္စဒုက္ခအနတ္တကိုဘုက္ကမောင်းဖြေမထားနိုင်ဘူး။ဒိဋ္ဌိဝိသေသဖြုံးမှုကိုဖြေထား။ဖြေထား။ဒိဋ္ဌိဝိသေသဖြုတ်ခြင်းနဲ့ပရိစ္ဆေသမုပ္ပါခန္ဓာကိုယ်ထဲမှာခုပေါ်လာတဲ့တန်တန်ပြီးဒီကလာ။ဩမျက်လုံးဘုက္ကလည်းဒီလိုကြီးပေါ်တာပါလား။နောက်ဘုက္ကလည်းဒီလိုကြီးပေါ်တာပါလား။ပုဂ္ဂိုလ်သတ္တဝါဆိုပေါ်တာမဟုတ်ဘူး။ဓမ္မတွေကတခုဓမ္မချုပ်ပြီးတခုဓမ္မဖြစ်တာကဧကမ္မလားလို့မှတ်လိုက်။ဖြေမလား။ဖြေပါဘူး။အဲ့ဒီကမှဘုရားသခင်ကိုရမေကြီးစီသူတွားတာပေါ်လေ။နောက်တစ်ခါမေးရင်ဆက်ရှိရဲ့သေဒီရှင်များပြီးတော့ရှင်များကြောင့်နေပြီးဒိဋ္ဌိရလာမေးတဲ့ပြတ်တော်သေးင်းဖြစ်သေးသလားမဖြစ်တော့ဘူးလားမဖြစ်ကြည့်ကြလဲဖြစ်ကြည့်ကြလဲလားဖြစ်ကြည့်တယ်မဖြစ်ကြည့်ကြလဲလားမေးတော့တတိတော်ကတော့ဘုရားတော်ဖြင့်ဒီလိုဒီလိုသောပု္ပ္ပာကိုတော့ဖြင့်ဘုရားဖြေခြင်းမရှိပါဘူးလို့တတိတော်ဒီလိုပြောလိုက်ပါတယ်သို့တော်လည်းတတိတော်ကိုယ်တိုင်ပဲနောက်မြတ်ဒိဋ္ဌိကဓမ္မယုတ်ပုံဒီဥစ္စာလာမေးမယ်ဆိုရင်ငါတော့ခက်တော့မှာပဲလို့တတိတော်စိတ်ပြောင်းအောင်မေးတဲ့ဘုရားတရားကြောင့်တတိတော်ဖြေပေးပါဦးမှန်ပါပါဆိုတော့သူကိုယ်တိုင်မရှင်းဘူးမှန်ပါပါဒါလည်းဆင်းရဲချင်အနုယာရကိုယ်တိုင်မရှင်းတာသိကြပါလားကောင်းပြီဒါပြန်အနုယာရကိုရှင်းအောင်ဘုရားဓမ္မတို့အရေးကြီးတယ်ဆိုတော့ဥစ္စာဘုရားလက်ချက်ပါကိုကဒဂရမတို့ဒိဋ္ဌိမခွာပဲဝိသေသမခွာပဲအထုလို့ကံလန့်ဖြစ်နေတာလေဒီနေ့ကဥက္ကမောင်တို့နာပြီသာဏလည်းဒီတာယမကလည်းဒီတိုင်းအခုအနုရာရောဒီတိုင်းဘယ်နဲ့ကြောင့်ဒီတိုင်းဖြစ်နေရတယ်ဆိုတာခင်ဗျားတို့အပြစ်ရှာကြဒိဋ္ဌိနဲ့ဝိသေသမပြုတ်ဖဲနဲ့ဖြစ်ပြအိဋ္ဌာတွေကြီးလုံနေလို့ဒါဖြင့်ရှိရလို့ပြောင်းဒီကရနိစ္စဒုက္ခအနတ္တစိတ်နေတဲ့ပုဂ္ဂိုလ်များတော့ဥပါအောင်ဘယ်လိုစဉ်းစားမလဲဘယ်လိုမှမစဉ်းစားနဲ့မစဉ်းစားနဲ့တော့အပြစ်လည်းမတင်နဲ့တော့နော်သူကဘာမှမဟုတ်ဘူးပြောရတယ်မရှိတော့သဘောပါလားဘာမှမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်လည်းရောက်တယ်အေးအရကန်းနေတာတဲ့သာလို့ရှိရင်တော့ခဏကကျောင်းထဲမှာကျတော့စံဝတ္ထုပြောတယ်လို့ပြောရမှာပေါ့နော်ပါတော်လေးချက်ကလေးကိုဆောင်နေပြီကုတ်တယ်ခါမြတ်ပင်လေးပါတော့တော့ကုလို့ရတယ်ရတော့မရပဲဘူးလားမြတ်ပင်ပါတဲ့ကုသိုလ်တွေရတာပေါ့မလို့တာရတဲ့ကုသိုလ်တွေဖြစ်ပါတယ်တကယ်တည်းသမာဓိရှိကုသိုလ်ဖြစ်ကြတာမရပါဘူးသဘောပါပါပါသမာဓိရှိကုသိုလ်ဖြစ်ကြတယ်ပရိစ္ဆေသမုပ္ပါနားလဲမှသာတယ်ဒကာဓမ္မတို့ခန္ဓာကိုနားလဲတဲ့ပရိစ္ဆေသမုပ္ပါနားမလဲခန္ဓာပါပါပါဒီဒကာဓမ္မတို့ပထမအိမ်မှာတွင်းပြည်ပြည်တွေ့လိုက်တဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာပေါ်တယ်။နောက်ဝိညာဉ်နဲ့ခန္ဓာပေါ်လာတော့ဩဒါလည်းစိတ်ပြက်ပဲလို့မဆိုနိုင်ဘူးလား။ဟုတ်ပါဘူး။သင်သူထုတ်သွားတဲ့အခါကျခင်းတဲ့တဏှာလေးပေါ်ဘူးလား။ဟုတ်ပါဘူး။သူလည်းအစ်စ်ပဲဆိုတော့တဏှာအစ်စ်ပဲဆိုတော့ဇမျိုးပေါ်ဗျာ။ဟုတ်ပါဘူး။အဲဓမ္မဓမ္မပဲနန္ဓမတွေကြီးမပေါ်ဘူးလား။ဟုတ်ပါဘူး။အဲဒါကြဥပါဒံတဏှာထုတ်တော့ဥပါဒံမလာဘူးလား။ဟုတ်ပါဘူး။အဲဒါလည်းဥပါဒံဓမ္မဇမျိုးပဲ။ကံဓမ္မကမလာဘူးလားအဲဒါလည်းကံဓမ္မတစ်မျိုးပဲလို့မဆိုတော့ပါဘူးသဘောကျကံကုံတော့သုတိကမလာဘူးလားဟုတ်ပါဘူးပုဂ္ဂိုလ်ကတော့လာသေးလားသုတိကတော့သုတိဓမ္မပဲလားသုတိပြီပြည့်ပြည့်မလာလားမလာပါဘူးလာကြတော့ပုဂ္ဂိုလ်ကတော့လာဟုတ်ပါဘူးဒါရီလာကြတော့ဓမ္မပဲလာတယ်ဆိုတော့ဒီအရမရကံမှာခန္ဓာ၅ပါးကတန်းလာတာပဲခန္ဓာဓမ္မတွေမလာဘူးလားခန္ဓာဓမ္မတွေလာတော့ပုဂ္ဂိုလ်သတ္တဝါတွေရဲ့ယောက်ျားမိန်းမတွေသတ္တဝါတွေလို့ဘာဖြစ်냐ဖြစ်လာသေးရလားအဲ့ဒီမှာခင်ဗျားတို့ကြားတော့ကိုရှာဘုန်းကြီးကပြိဿမုပ္ပါရေရေလေးပြလိုက်တဲ့တွေ့အတော်လေးရှင်းပါတယ်သဘောကျအဲ့ဒီလိုရှင်းပြီးမှဒဂရမတွေဥပဒနာရှိတဲ့အလုပ်ကိုခွင့်ပြောင်းတယ်။ပြောလိုက်လို့ရှိရင်ရှုတာရှုတော့တဲ့ဒိဋ္ဌိဝိသေကိစ္စကိုကြွားပြီးသားဖြစ်နေတဲ့အတွက်ချက်ချင်းမဆိုင်ဘူး။သဘောကျလား။ကဲယနေ့တော့ချိန်မရဘူးနောက်ပြန်မှကြားကြ။